Tara Piadi, Kavatamu, Dinaro Senior Theatre, Tara Pia and Namarago, Noshius are Chimamare. Apa Saint General Nilani Daima, Pinjani Jakite, the Vedemic Daraye, Tama Jansa Pinjachingu, General Asa Pibu Yan Kipari. Dinima General Wi-Fi Le, Mayare Ati, General di Home, Dita Ne, Tolumu and Pinsene Akamale, Loma, Limetalare, Rachel, General Akulu. General Asapura, and then Nachawara Kipare. A KV General the internet line ye ala the attack charge of look at the wingani in a line piatam chicken meswele, a thick and below tissue people yanjano, Stapanama in the shield swatano, Piocha Pichamare. Tinimaro the Mayas wing, Dota South. A candy Naseto, a buying it, don't set the gani, a candy Nasanga. A buying don't say tema pare. Begin Levi a changu, Janot chief can be on ma. Look what the Wujana we have, Janot Vincent Havare. Didn't we not look what the accounting garo? Utah E. Now so many years we know. Counting that Havare. Today a chain out. Counting which not Piopia Chambare. Utah PE. Now so many years, Shilswa. A cheap human look at Omiago, Chito, and Mipa. Niku Monomari to do Jana Sibu Yanjano, Pacha Pichambare. The Mayas win Sudaza, a kanji Nasaneto. A buying Dozanet Tiku, shoes are Pachamare. Yokati at that Naseto Nishido, Nantai Jerusalem Unite, Tomla, So Sanli, Meroga, Libana New. Jeremy eat the me. Dollar a me she eat. $1 a me she eat. Not a chance at a buy in a buying it, don't send a chop. You're again the attend sang on this sheet or Nantan Jerusalem unite. The set the net so sadly eat. Now the cook Diagaro. Leah can you necessarily buying a shit. Ye call the at that session is shido, Nantan Jerusalem unite, Tomla, so sadly eat. Lay necessarily a bang, session. Zidki the at that Naset the Nishido, Nantan Jerusalem unite, the set the net, so sadly eat. The set the net, so sadly eat. Leah can you Nasato a bang, don't send it. To mean the Bobimia, Putamia a die, Tara Pia shade or night, do they go, you eat? Leah can you Nasaneto a bang, don't second. To mean the Bobi Putamia a die, Tara Pia shade or night, do they go, you eat? Celebrama Leah can you Naset lay a bang go. To mean the camera of Putamia a die, Tara Pia shade or night, do they go, you eat? Leah can you Nasali a bang sako. To mean the Yoya game Putamia a die, Tara Pia shade or night, do they go, you eat? Pajador no gatoha, kiss a set. Piashan County Petare, County Pilare, 2 years not to the Azakanya Pietet Rechao. Janare no gato apie, Janare at the Boma, Pia the King. At the Panpiale, County Pebasi, no gato de Kana, Sudan and Nanjavasu. Jisu Shempa, Korogu, Jisu Dene, Jisro Bango Chimamare. The BD Chambiti Chain. No capato, Tatanabi Lungante Matarogo, County Baby, Bosang La Doja, Jisro Bango Chimamare. Ludaria Pietet Rechao, no gato wingare kama, Tinjare kama. Masomulin Tibare pa, Masomulin Chapio Tapare. Tudole. Janare no gato, Yaboma, Piashing, County Baby. Janare to Uchin Tel Chinzi at the Dago, Yeshu Krenai Solin Lopido Yausibuya, Maza Kosama Pilule, to the Kosama Piashing and Namarago, Tassimbiro Machimambare. Now Shatter the Yaman the Yago Yeshu Pia Metona Manai, Sitale Pesha Pare. Let or Hema, Tamajanza to the Qua. Tinjan Lila Chinapie, Korogo to the Quaque, each and I go let on I Sakate Kama. Piazza can do the Chizu Chimaja Winkale, Shin Shu Pia Metona Manai Chimale Chinai go let on I, Saka and Namare, a part of Remesato Piashin.
အာမင်ကျွန်တော်တို့ဓမ္မရာဆိုရင်ဇုတ်ကြဆောင်ထဲမှာပါတဲ့ရှင်ပြန်ရဲ့အဖြစ်အပျက်တွေကိုအခြေခံပြီးကျွန်တော်တမန်ကျမ်းစာလေ့လာလာတာဒီနေ့ဆိုရင်9ချိန်9ခါတိုင်တိုင်ရှိသွားခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့အောစီမင်းတို့နောက်ဣသရေလဘုရင်တွေပြီးတော့ယောသန်မင်းအကြောင်းကျွန်တော်တို့လေ့လာခဲ့ကြတယ်ပြီးတော့ဟေစကိမင်းမနာရှေမင်းယောရှိမင်းဒီနေ့မှာတော့ကျွန်တော်တို့ယူဒနိုင်ငံရဲ့ယူဒတိုင်းပြည်ရဲ့နောက်ဆုံးမင်း၄ပါးအကြောင်းကိုကျွန်တော်တို့အတူတကွလေ့လာဖို့ဖြစ်ပါတယ်ဣသရေလနိုင်ငံမပြိုကွဲခင်မှာဒီ United Kingdom လို့ခေါ်တဲ့ပြည်ထောင်စုအနေနဲ့ရှိနေတဲ့အချိန်မှာအစ္စရေးနိုင်ငံကိုနှစ်ပေါင်း40စိုးစံခဲ့တဲ့ပထမဆုံးဘုရင်ကတော့ဘင်ဂျမင်အမျိုးကဆင်းသက်လာတဲ့ရှောလူဖြစ်ပါတယ်ရှောလူကနှစ်ပေါင်း40ဣသရေလနိုင်ငံကိုဦးဆောင်ခဲ့တယ်ရှောလူမရှိတဲ့နောက်ပိုင်းမှာအစ္စရေးနိုင်ငံကိုထပ်မံပြီးဦးဆောင်ခဲ့တဲ့ဘုရင်ကတော့ဒါဝိဒ်ဖြစ်ပါတယ်တကယ်ဒါဝိဒ်တတိုင်းပြည်လုံးအတိုင်းအတာနဲ့ဦးဆောင်ရတာ33နှစ်ဖြစ်ပြီးတော့ပထမပိုင်း9နှစ်နဲ့6လလောက်ကတော့ဒါဝိဒ်ကယူဒလူမျိုးကိုဦးဆောင်ပြီးတော့ရှောလူသားဣရှဘောရှက်ကဒီကျန်တဲ့ဣသရေလနိုင်ငံတစ်ဖက်ချမ်းကိုသူကဦးဆောင်နေတာဖြစ်ပါတယ်ဒါပေမဲ့တမန်ကျမ်းစာအရာခြုံငုံပြီးပြောမယ်ဆိုရင်တော့ရှောလူမရှိတဲ့နောက်ပိုင်းမှာဣသရေလနိုင်ငံကိုနှစ်ပေါင်း40ဒါဝိဒ်ကဆက်ပြီးဦးဆောင်တယ်ဒါဝိဒ်မရှိတဲ့နောက်ပိုင်းမှာသူ့ရဲ့သားတော်ရှောလမုန်ကဣသရေလနိုင်ငံကိုနှစ်ပေါင်း40ဆက်ပြီးဦးဆောင်တာဖြစ်ပါတယ်ဒါဝိဒ်ကတော့တိုင်းပြည်ကိုလက်နက်နဲ့သူကတည်ထောင်တယ်သူ့သားရှောလမုန်ကတော့တိုင်းပြည်ကိုပညာနဲ့တည်ထောင်ခဲ့တာဖြစ်ပါတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7ကိုဖတ်တဲ့အခါမှာရှောလမုန်ကသူ့ရဲ့တရားဝင်လက်ထပ်ထိမ်းမြထားတဲ့ဇနီးသည်900နဲ့မောင်မမိတ်တန်300ရှိလို့ကျမ်းစာကမှတ်တမ်းတင်တော့သူ့မှာဇနီးသည်1000ရှိတယ်ဒီတပားအမျိုးသားမိန်းမတွေကိုလက်ထပ်ထိမ်းမြတဲ့အမှုရာကြောင့်သူအသက်ကြီးတဲ့အခါမှာသူဒီယူထားတဲ့ဒီမိန်းမတွေကရှောလမုန်မင်းတရားကြီးရဲ့နှလုံးသားကိုထာဝရဘုရားရဲ့ထံတော်ကနေလွဲစေတယ်လို့ကျမ်းစာကဖော်ပြပါတယ်ဒီဖြစ်ရကြောက်ပဲရှောလမုန်ပြီးတဲ့နောက်ပိုင်းမှာဣသရေလနိုင်ငံနှစ်ချမ်းကွဲဖို့အတွက်အကြောင်းခံလာတာဖြစ်ပါတယ်ရှောလမုန်ဘုံတော်ဝင်စားပြီးတဲ့နောက်ပိုင်းမှာရှောလမုန်ရဲ့အရာရာကိုဆက်ခံတာသူ့ရဲ့သားယောဘောင်ဖြစ်ပါတယ်ယောဘောင်လက်ထက်မှာပဲနိုင်ငံနှစ်ချမ်းကွဲခဲ့ပါတယ်မြောက်ပိုင်းဣသရေလနဲ့တောင်ပိုင်းယူဒမြောက်ပိုင်းဣသရေလရဲ့နန်းတော်ကတော့ရှမာရိမြို့မှာတိဆောက်ထားပြီးတော့မှမြောက်ပိုင်းဣသရေလနိုင်ငံမှာဣသရေလလူမျိုးပေါင်း10မျိုးပါတာဖြစ်ပါတယ်ဒီဘက်တောင်ပိုင်းယူဒကတော့ယေရုရှလင်မြို့မှာနေပြည်တော်ကိုတည်ထောင်နန်းဆိုင်ပြီးတော့ယူဒနဲ့ဗင်ဂျမင်ဆိုတဲ့လူမျိုး2မျိုးကအတူတကွပေါင်းစည်းနေထိုင်တာဖြစ်ပါတယ်ဒီတောင်ပိုင်းယူဒကိုရှောလမုန်ရဲ့သားဒါဝိဒ်ရဲ့မြေးဖြစ်တဲ့ယောဘောင်ကဦးဆောင်ပြီးတော့ဒီဣသရေလနိုင်ငံမှာတော့အေဖရင်လူမျိုးတွေကရှောလမုန်လက်ထက်တုန်းကဣသရေလစစ်တပ်မှာစစ်မှုထမ်းခဲ့တဲ့ဒီအရာရှိငယ်တစ်ယောက်ဖြစ်တဲ့ယေရောဘောင်ကရှောလမုန်ရဲ့သားယောဘောင်ကိုပုံကန်ချားနာပြီးတော့မှသူကဒီမြောက်ပိုင်းဣသရေလကိုသူကဘုရားသခင်ရဲ့အခွင့်တော်နဲ့သူကဥဆောင်ဥရွက်ပြုခဲ့တာဖြစ်ပါတယ်အဲ့လိုယောဘောင်ယေရောဘောင်ဆိုပြီးတော့မှဣသရေလနိုင်ငံတောင်ပိုင်းမြောက်ပိုင်းကွဲပြီးတဲ့နောက်ပိုင်းမှာယောဘောင်ကနေစတင်ရေတွက်မယ်ဆိုရင်ယူဒမင်းဆက်20ရှိပါတယ်ယေရောဘောင်ကနေစတင်ရေတွက်မယ်ဆိုရင်တော့ဣသရေလမင်းဆက်19ဆက်ရှိတာဖြစ်ပါတယ်အရင်သင်ခန်းစာတွေမှာကျွန်တော်ဖော်ပြခဲ့ပြီးပါပြီဣသရေလမင်းဆက်ရဲ့နောက်ဆုံးမင်းဆက်ကတော့ဟောရှေဖြစ်ပါတယ် BC 922မှာအာရှုရိမြောက်ပိုင်းအာရှုရိအင်ပါရာရဲ့တိုက်ခိုက်ကျူးကျော်ခြင်းအဖြစ်ဣသရေလမြောက်ပိုင်းဆေခရိုင်ဟာတပါးမျိုးသားတွေလက်အောက်မှာသူတို့တင်သွားခြင်းခံခဲ့ရတာဖြစ်ပါတယ်ဒါပေမဲ့ဣသရေလနိုင်ငံတပါးမျိုးသားတွေရဲ့ကျူးကျော်သိမ်းပိုက်ခြင်းခံရတော်ညာနဲ့ယူဒနိုင်ငံကတော့ဆက်လက်ပြီးတော့မှကိုထီကိုနန်ကိုကျငန်းနဲ့ရှီတက်နေသေးပဲဖြစ်ပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်လေ့လာမယ်ယူဒနိုင်ငံရဲ့နောက်ဆုံးမင်း40လက်ထက်မှာတော့ယူဒနိုင်ငံဟာတဆင့်ပြီးတဆင့်ဆုပ်ယုပ်ပျက်စီးလာပြီးနောက်ဆုံးမှာတော့ BC 605မှာဘာဗလုန်ပြည်ရှင်မင်းတရားကြီးဖြစ်တဲ့နေဗုခဒ်နေဇာရဲ့စစ်3ကြိမ်ထိုးပြီးတော့မှယေရုရှလင်မြို့ကိုတိုက်ခိုက်သိမ်းပိုက်ခြင်းအဖြစ်ယူဒနိုင်ငံရဲ့နောက်ဆုံးမင်းဆက်များရဲ့
နေဝင်ချိန်ရောက်ခဲ့တာဖြစ်ပါတယ်ဒီနေ့ဒီနောက်ဆုံးယူဒပီရဲ့နောက်ဆုံးမင်းဆက်၄ဆက်အကြောင်းကိုကျွန်တော်တို့ဒီနေ့လေ့လာမှာဖြစ်ပါတယ်လေ့လာလို့ပြောတဲ့အခါမှာတစ်ပိုက်ချင်းကျွန်တော်အသေးစိတ်သွားမှာမဟုတ်ဘဲနဲ့ကျွန်တော်ဘုရားသခင်ရဲ့အချိန်ယူရင်းနဲ့ဘုရားသခင်အလင်းပေးတဲ့အရာထဲကနဲ့နောက်ယုံကြည်သူတွေရဲ့နေ့စဉ်အသက်တာအတွက်ဟာလာကျင့်လေကျင့်သုံးဖို့ရန်သင်ခန်းစာယူဖို့ရန်တင့်တော်မဲ့အရာလေးတွေကိုကျွန်တော်ထုတ်နှုတ်ပြီးတော့မှဒီအောက်လိုင်းလေးတွေကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ကဲခေါင်းစဉ်ကတော့ယူဒပီဤနောက်ဆုံးမင်းများကျွန်တော်ခေါင်းစဉ်၃ခုကျွန်တော်ခွဲထားပါတယ်ပထမခေါင်းစဉ်ကတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်နောက်ဆုံးမင်းများဒီနေ့နှုတ်ကပတ်တော်ကြားနာနေတဲ့ညီကိုမောင်နှမတွေကိုယူဒနိုင်ငံရဲ့နောက်ဆုံးမင်း၄ပါးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်စောစောကျွန်တော်စတုန်းကကျမ်းစာဖတ်တဲ့အခါမှာတတိထားမိတဲ့သူဆိုရင်ဒီရှင်ဘုရင်တွေရဲ့နာမည်တွေကိုကြားပြီးလောက်ပြီလို့ကျွန်တော်မြင်ပါတယ်ကဲကျွန်တော်ပြန်ပြောပေးခြင်းတယ်ပြီးခဲ့တဲ့ကြာသပတေးနေ့တုန်းကကျွန်တော်တို့ယောရှိလက်ထက်နိုးထမှုဆိုပြီးကျွန်တော်လေ့လာခဲ့တယ်နောက်ပတ်သက်ခါပွဲကျင်းပခဲ့တဲ့ယောရှိဆိုတော့ယောရှိဟာယူဒနိုင်ငံရဲ့16ယောက်မြောက်မင်းဆက်ဖြစ်ပါတယ်16ယောက်မြောက်မင်းဖြစ်တယ်ဒီနေ့ကျွန်တော်လေ့လာမယ့်ယူဒနိုင်ငံရဲ့နောက်ဆုံးမင်း၄ပါးတော့အမှတ်စဉ်19အမှတ်စဉ်18အမှတ်စဉ်19နဲ့နောက်ဆုံးမင်းဖြစ်တဲ့အမှတ်စဉ်20ပဲဖြစ်ပါတယ်ကဲ18ယောက်မြောက်ယူဒနိုင်ငံရဲ့ဘုရင်ကတော့တမန်ကျမ်းစာကတော့သူ့နာမည်ကိုဘယ်လိုခေါ်လဲဆိုရင်ယောခတ်လို့ခေါ်ပါတယ်ယောခတ်သည်ဟေစကိရဲ့မြစ်တော်တယ်မနာရှေရဲ့မြေးတော်တယ်အာမုန်ရဲ့သားတော်တာဖြစ်ပါတယ်ယောခတ်18ယောက်မြောက်ယူဒဘုရင်400ခန်းကြီး23ပိုက်ငယ်31ကျွန်တော်မဖတ်ပြတော့ပါဘူးစောစောကကျွန်တော်ကျမ်းစာသင်တန်းအစမှာဖတ်တဲ့အခါမှာတချို့ကြားပြီးသားဖြစ်ပါတယ်ယောခတ်ရဲ့နန်းသက်က3လပဲရှိတယ်အရင်တူတယ်နော်သူဘုရင်လုတ်ခွင့်ရခဲ့တာ3လဆိုတာဖင်လဲခေါင်းလဲနဲ့ဘာမှမရှိဘူးเนาะအခုဆိုကျွန်တော်တို့နေ့ရက်ကာလတွေကဘလို့ကုံလို့ကုံသွားမှမသိဘူး2021ရဲ့နိုဝင်ဘာလရောက်နေပြီဗျမကြခင်ဒီဇင်ဘာ2022ထဲဝင်တော့မယ်เนาะဒီ2021ပဲဖြစ်ဖြစ်20ပဲဖြစ်ဖြစ်ကျွန်တော်တို့အတွက်တော့အငွေ့ပြန်သွားသလိုခံစားရတယ်ဗျတရက်တနင်္လာနေ့ပြန်စားပြီဟလာတနင်္လာပြီးအင်္ဂါဗုဒ္ဓခုအဲ့လိုနဲ့ပဲတပတ်ပြီးနောက်တနင်္လာပြန်စားအဲ့လိုနဲ့ပဲကျွန်တော်တို့သွားနေတာဖြစ်တယ်ဆိုတော့ဒီယောခတ်ကဘုရင်လုတ်ခွင့်ရခဲ့တဲ့တက်တန်းကာလလေးက3လပဲဖြစ်ပါတယ်ကဲယောခတ်ပြီးတဲ့အခါမှာဘုရင်ဖြစ်လာတဲ့သူကသူ့ကိုအေလျာကိန်လို့လည်းခေါ်တယ်သူ့ရဲ့အမိသစ်ကတော့ယောယကိန်လို့ခေါ်တဲ့ယူဒပြည်ရဲ့18ယောက်မြောက်မင်းဖြစ်ပါတယ်400ခန်းကြီး23ပိုက်ငယ်36ရဲ့ဖော်ပြချက်အရတော့သူ့ရဲ့နန်းသက်က17နှစ်ဖြစ်ပါတယ်ဆိုတော့မစိုးဘူးเนาะ3လထက်တော့အများကြီးတာတာပေါ့17နှစ်အဲ့ဒီအေလျာကိန်တစ်ဖြစ်လဲယောယကိန်ပြီးတဲ့နောက်ပိုင်းမှာ19ယောက်မြောက်ယူဒဘုရင်ကတော့ယေခေါနိလို့ခေါ်ပါတယ်ယေခေါနိကတော့19ယောက်မြောက်ဘုရင်ဖြစ်တယ်400ခန်းကြီး24ပိုက်ငယ်8ရဲ့ဖော်ပြချက်အရယေခေါနိရဲ့နန်းသက်ကလည်းစစဝကျွန်တော်ပထမဖော်ပြသွားတဲ့ယောခတ်လိုပဲဗျ3လပဲရှိတယ်နန်းသက်အရန်တူတယ်နော်ယေခေါနိပြီးတော့မတနိလို့လည်းခေါ်တယ်နောက်ပိုင်းမှာဇေဒကိလို့အမိထွင်လာတဲ့ကျွန်တော်ကျမ်းစာရဲ့စာမျက်နှာထက်မှာတော့လူတွေရင်းနှီးတာတော့ဇေဒကိပေါ့ဒါပေမဲ့သူ့ရဲ့နာမည်အရင်နာမည်ကတော့မတနိလို့ခေါ်တယ်နော်ဇေဒကိကယူဒနိုင်ငံရဲ့နောက်ဆုံးဘုရင်ဖြစ်ပြီးသူဟာယောဘောင်ကနေရေတွက်မယ်ဆိုရင်20ဦးမြောက်ဘုရင်ဖြစ်ပါတယ်400ခန်းကြီး24အပိုက်ငယ်18ရဲ့ဖော်ပြချက်အရသူ့ရဲ့နန်းသက်က17နှစ်ဖြစ်ပါတယ်ယောခတ်3လယောယကိန်17နှစ်ယေခေါနိ3လဇေဒကိ17နှစ်ဖြစ်ပါတယ်အဲ့မှာလဲစိတ်ဝင်စားစရာကောင်းတယ်ဒီအရှိပိုင်းမှာဆိုကျွန်တော်ကြည့်တဲ့အခါမှာယူဒဘုရင်တွေပါတွေ့ရလဲနော်ဘယ်လိုတွေ့ရလဲရှောလမုန်ရဲ့သားယောဘောင်ရဲ့သားအဘိယရဲ့သားအာတာရဲ့သားယောရှဖက်ဆိုပြီးတော့မှအဖေဆုံးရင်သားနန်းတက်ဒီနေရာမှာတော့အဲ့လိုမဟုတ်ဘူးဗျယောခတ်ရဲ့ယောယကိန်ရဲ့ယေခေါနိရဲ့ဇေဒကိတို့ရဲ့ seniority ကပုံစံလေးတစ်မျိုးဖြစ်နေတယ်ဘယ်လိုလဲဆိုယောခတ်က
ပြီးခဲ့တဲ့ဂျာတာပရိနေ့ကကျွန်တော်လေ့လာခဲ့တဲ့ဟလာဣသင်ယူဒလူမျိုးတွေကိုနိုးထမှုဖြစ်စေခဲ့တဲ့ယောရှိရဲ့သားဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ယောခတ်သည်ယောရှိရဲ့သားယောယကိန်ကလည်းယောရှိရဲ့သားပဲဖြစ်တယ်အဲ့ဒါထူးခြားချက်နော်ယောခတ်မရှိတဲ့အခါမှာယောခတ်နေရာကိုယောခတ်ရဲ့သားကဝင်ယူတာမဟုတ်ဘဲနဲ့ယောခတ်မရှိတဲ့အချိန်မှာယောခတ်ရဲ့အရာကိုကျွန်တော်မြင်တာတော့ဖေတူမေအကွဲညီအကိုဖြစ်ပါလိမ့်မယ်ယောယကိန်ကယူတာဖြစ်ပါတယ်ဒါကြောင့်ယောခတ်လည်းယောရှိရဲ့သားယောယကိန်လည်းယောရှိရဲ့သားကဲယောယကိန်မရှိအခါမှာယေခေါနိကတော့ယောယကိန်ရဲ့သားယောရှိနဲ့တိုင်းတာတွက်ချက်မယ်ဆိုရင်တော့ယောရှိရဲ့မြေးဖြစ်ပါတယ်ပြန်ပြောမယ်ယောခတ်ယောရှိရဲ့သားယောယကိန်ယောရှိရဲ့သားယေခေါနိယောရှိရဲ့မြေးကဲယေခေါနိတောင်းလာတာကာလစိုးစံပြီးသူနန်းကျသွားတဲ့အခါမှာသူ့နေရာကိုအစားထိုးဝင်ရောက်လာတဲ့သူကဇေဒကိကလည်းယောရှိရဲ့သားပဲပြောမယ်ဆိုဇေဒကိကယေခေါနိရဲ့ဦးလေးတော်တယ်ယောရှိအတွက်တော့သားဖြစ်တယ်ဒါကြောင့်ကျွန်တော်မြင်တယ်ဖေတူမေအေကွဲညီကိုတွေထဲကတစ်ယောက်ပဲဖြစ်တယ်အဲကြောင့်နောက်ဆုံးမင်းဆက်၄ဆက်မှာယောရှိရဲ့သား၃ယောက်ကနံပါတ်9နံပါတ်18နဲ့နံပါတ်20နေရာတွေကိုယူထားတယ်ဆိုတာကျွန်တော်တို့ထူးခြားစွာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်နောက်ဆုံးမင်း၄ပါးကိုကျွန်တော်မိတ်ဆက်ပေးခဲ့ပြီယောခတ်ယောယကိန်ယေခေါနိဇေဒကိကဲစကြည့်ရအောင်ဆက်သွားရအောင်နော်နံပါတ်1ခေါင်းစဉ်ယူဒပြည်ရဲ့နောက်ဆုံးမင်းများနဲ့ပတ်သက်ပြီးဒုတိယမြောက်ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုတက်ထားလဲဆိုရင်ယခင်လူပြုသမျှအတိုင်းပြုသူများယခင်လူစကလုံးဖလှယ်ပြီးပြောမယ်ဆိုရင်တော့အရင်လူလှုပ်တယ်လို့လိုက်လှုပ်တဲ့သူတွေယခင်လူပြုသမျှအတိုင်းပြုသူများအများသောသူတွေကအရှိကလူလှုပ်တဲ့အရာကိုအနောက်ကလူတွေကဘာဖြစ်လဲဆိုရင်လိုက်ပြီးလှုပ်တတ်တာဓမ္မတာပဲဖြစ်ပါတယ်နော်ကိုအရှိကလူဘာလှုပ်လဲအများစုကအရှိကလူလှုပ်တာကိုပုံတူကူးချပြီးလိုက်လှုပ်တတ်တာလူရဲ့သဘာဝဖြစ်တယ်ကြည့်အောင်ယောခတ်ဘာတွေလှုပ်လဲစောစောဖတ်ပြီးသားပါပဲဒါပေမဲ့ကျွန်တော်ပြန်ဖတ်ပြချင်တယ်400ခန်းကြီး23အပိုက်ငယ်32မှာတမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြလဲထိုမင်းသည်ဒါယောခတ်ကိုပြောနေတာဖြစ်ပါတယ်ဘိုးဘေးပြုသမျှအတိုင်းထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြု၏ယောရှိရဲ့ဘိုးဘေးတွေဘယ်သူတွေလဲအာမုန်တို့ယောခတ်ရဲ့ဘိုးဘေးတွေဘယ်သူတွေလဲအာမုန်တို့မနာရှေတို့သူ့ရှေ့မှာရှိပါတယ်နော်ဒီဘိုးဘေးတွေလုတ်ခဲ့တဲ့အတိုင်းထာဝရဘုရားရှေ့တော်မှာဒုစရိုက်ကိုပြုတယ်လို့ကျမ်းစာမှတ်တမ်းတယ်ပြောချင်တာပါလေအဖိုးမားခဲ့တဲ့အတိုင်းအဖိုးမနာရှေမှားခဲ့ဘူးတဲ့အတိုင်းအဖေအာမုန်မှားခဲ့ဘူးတဲ့အတိုင်းနော်sorry ကျွန်တော်ပြောတာမှားသွားရင်နော်အဘိုးမနာရှေမှားခဲ့တဲ့အတိုင်းပြီးတော့အဖိုးအာမုန်မှားခဲ့တဲ့အတိုင်းသူဘာလို့လဲဆိုမှားတယ်ဒါသူ့အဖေကတော့တကယ်ကောင်းတဲ့သူနော်ယောရှိကတော့တကယ်ကောင်းတယ်ဒါပေမဲ့သူနဲ့သူ့အရှိမဘယင်လှုပ်သွားတဲ့ဖခင်ဖြစ်တဲ့ယောရှိရဲ့ပုံသက်တွေကိုသူကမယူဘဲနဲ့ဖခင်ရဲ့တစ်ဆက်ကျော်အဖိုးဖြစ်တဲ့အာမုန်ဖခင်ရဲ့နှစ်ဆက်ကျော်အဘိုးဖြစ်တဲ့မနာရှေတို့ရဲ့ဒုစရိုက်တွေအတိုင်းယောခတ်ကလုတ်တယ်လို့တမန်ကျမ်းစာကမှတ်တမ်းတင်တာဖြစ်ပါတယ်ဝမ်းနည်းစရာရမ်းကောင်းပါတယ်ကဲယောခတ်မရှိတဲ့အခါမှာဘသူဝင်လာလဲအစားထိုးပြီးတော့ယောခတ်မရှိတဲ့အခါမှာအစားထိုးဝင်ရောက်လာတဲ့ပုဂ္ဂိုလ်ဟာယောယကိန်ဖြစ်တယ်နော်ယောယကိန်ဆိုတော့ယောယကိန်ကိုလည်းကျမ်းစာဘယ်လိုမှတ်တမ်းတင်လဲ400ခန်းကြီး24ပိုက်ငယ်30ခွန်မှာစောစောလေးကျွန်တော်ဖတ်ပြီးထိုမင်းသည်ယောယကိန်ကိုယဉ်ညွှန်းပါတယ်ဘိုးဘေးပြုသမျှအတိုင်းထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြု၏ဒါဆိုရင်ဘာလို့ဆိုလို့လဲမနာရှေလုတ်တယ်လို့အာမုန်လုတ်တယ်လို့ယောယကိန်လည်းလုတ်တယ်လို့တမန်ကျမ်းစာကယဉ်ညွှန်းနေတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ယောရှိရဲ့သားနှစ်ဦးဖြစ်တဲ့ယောခတ်18ယောက်မြောက်ယူဒဘုရင်ဘိုးဘေးတွေအတိုင်းဒုစရိုက်ကိုပြုတယ်ကဲယောရှိရဲ့သား18ယောက်မြောက်ယူဒဘုရင်ယောယကိန်ယောခတ်နဲ့ဖေတူညီကွဲတော်တဲ့ပုဂ္ဂိုလ်ဘာလုပ်လဲ
သူလည်းဘိုးဘေးတွေပြုတဲ့အတိုင်းဒုစရိုက်ကိုပြုတယ်ကဲ424အပိုက်ငယ်ကိုရောက်လာတယ်ကျမ်းစာကပြောလဲထိုမင်းသည်ဒါတော့ရေခေါနီကိုဆိုလိုတာဖြစ်ပါတယ်ခမဲတော်ပြုသမျှအတိုင်းသာရဖျားရှေ့တော်၌ဒုစရိုက်ကိုပြု၏စောစောတော့ယောခတ်တို့နော်ယောခတ်တို့ယောယကိန်တို့ကတော့သူတို့အရှိကအဖေကပုံသက်တေကောင်းတာယောရှိကအဲကြောင့်ယောရှိရဲ့ကောင်းတဲ့ပုံသက်တေကိုတော့သူတို့ကမယူဘဲနဲ့ယောရှိရဲ့တစ်ဆက်ကျော်နှစ်ဆက်ကျော်မှာရှိတဲ့အဖိုးနဲ့အဘိုးတို့ရဲ့မနာရှင်နဲ့အာမုန်တို့ရဲ့စိုးညစ်တဲ့ပုံသက်တေတွေကိုသူတို့ညီကိုနှစ်ယောက်ကယူခဲ့တာဖြစ်ပါတယ်ကဲယေခေါနိကတော့ယောယကိန်ရဲ့သားယောခတ်ရဲ့ဒူယောရှိရဲ့မြေးဖြစ်တဲ့ဟာလာယေခေါနိကတော့သူဘာလုပ်လဲအဖိုးလုပ်တဲ့ယောရှိရဲ့ပုံသက်တွေကိုမယူဘဲနဲ့သူ့အဖေနော်သူခမဲတော်ဖြစ်တဲ့ယောယကိန်ရဲ့ပုံသက်တွေအတိုင်းထိုမင်းသည်ခမဲတော်ပြုသမျှအတိုင်းတနည်းအားဖြင့်ပြောမယ်ဆိုရင်ယေခေါနိသည်ခမဲတော်ယောယကိန်ပြုသမျှအတိုင်းသာရဖျားရှေ့တော်၌ဒုစရိုက်ကိုပြုတယ်လို့တမန်ကျမ်းစာကဆက်လက်ဖော်ပြတာဖြစ်ပါတယ်ဘလောက်ဆိုးရွားလဲစဉ်းစားကြည့်ပါကဲယေခေါနိမရှိတဲ့နောက်ပိုင်းမှာယေခေါနိအယိုက်ယာကိုဆက်ခံလိုက်တဲ့သူကကျမ်းစာရဲ့ဖော်ပြချက်အရဇေဒကိနဲ့ပတ်သက်ပြီးဘယ်လိုဖော်ပြလဲ424အပိုက်ငယ်16မှာထိုမင်းသည်အဲ့ဒါကဇေဒကိဖြစ်ပါတယ်ယောယကိန်ပြုသမျှအတိုင်းသာရဖျားရှေ့တော်၌ဒုစရိုက်ကိုပြု၏သူကတော့သူ့အရှိမ3လပဲစိုးစံခဲ့တဲ့သူ့တူလောက်ရက်ဆိုတာထက်သူနဲ့မင်းဆက်တစ်ဆက်ကျော်သူနဲ့ဖေတူညီမေကွဲညီအကိုဖြစ်ဟန်ရှိတဲ့နော်ယောယကိန်ရဲ့ပုံသက်တွေအတိုင်းသာရဖျားရှေ့တော်မှာဒုစရိုက်ကိုပြုတယ်လို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ယောခတ်ဘိုးဘေးပြုသမျှအတိုင်းဒုစရိုက်ကိုပြုတယ်ယောယကိန်ဘိုးဘေးပြုသမျှအတိုင်းဒုစရိုက်ကိုပြုတယ်ယေခေါနိခမဲတော်ပြုသမျှအတိုင်းဒုစရိုက်ကိုပြုတယ်ဇေဒကိယောယကိန်ပြုသမျှအတိုင်းဒုစရိုက်ကိုပြုတယ်သူစရိုက်ဆိုတဲ့ကောင်းသောအမှုကိုပြုတော်သူတယောက်မှမရှိပါယူဒနိုင်ငံရဲ့နောက်ဆုံးမင်းဆက်၄ဆက်ဟာအရှိကလူမှားတဲ့အတိုင်းလိုက်ပြီးတော့တန်ရောင်လိုက်ပြီးတော့မှားခဲ့တဲ့သူတွေမှားကြတဲ့သူတွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အဲ့မှာထူးခြားတာတစ်ခုက423အပိုက်ငယ်32မှာပဲဖြစ်ဖြစ်423အပိုက်ငယ်39မှာပဲဖြစ်ဖြစ်424အပိုက်ငယ်9မှာပဲဖြစ်ဖြစ်424အပိုက်ငယ်19မှာပဲဖြစ်ဖြစ်သူတို့ဒုစရိုက်ပြုတယ်လို့ပြောတိုင်းမှာကျွန်တော်မှတ်စုမှာတော့အဲ့နေရာမှာကျွန်တော် dash လေးတွေပဲလုပ်ထားတယ်ကျွန်တော်မှတ်စုရတဲ့အသိန်းသူတင်းသားတွေကတော့မြင်ပါလိမ့်မယ်ဘာဖော်ပြလဲဆိုရင်အဲ့ဒီ23 32 23 39 24 9 24 19မှာဘာစကားလုံးပါလဲဆိုရင်ရှင်ဘီရင်ထိုမင်းဒီနဲ့ဒုစရိုက်ပြုတယ်ဆိုတဲ့ဂျားထဲမှာပါတဲ့စကားလုံးကတော့ဘလို့စကားလုံးလဲဆိုလို့ရှိရင်သာဝရဖျားရှေ့တော်၌ဆိုတဲ့စကားလုံးပဲဖြစ်ပါတယ်ဒီကနေ့ဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာကိုကျွန်တော်တို့ယူရအောင်အဲ့ဒါပါလဲဆိုရင်ထိုမင်း၄ပါးသည်ဒုစရိုက်ပြုတိုင်းမှာသူတို့ဒုစရိုက်သည်လေပြင်းမှာဆင်သွားတဲ့ကဲ့သို့ဖျားရှေ့တော်မှာရှိနေတယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒီနေ့ချက်တော်မိတ်ဆွေလူမသိအောင်မိတ်ဆွေဒုစရိုက်လုပ်လို့ရကောင်းရလိမ့်မယ်ဒါပေမဲ့ဖျားမသိနိုင်လောက်တဲ့ဒုစရိုက်ကတော့မရှိဘူးဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်တခါကျွန်တော်တို့ကဒုစရိုက်လုပ်တော့မယ်ဆိုရင်ဘယ်သူမြင်မလဲဆိုတာကိုကျွန်တော်အဓိကအလေးထားတယ်တကယ်ကျွန်တော်ပြောပြရစီမိတ်ဆွေနဲ့ကျွန်တော်ဒုစရိုက်ပြုတိုင်းမှာကျွန်တော်ပြုသမျှဒုစရိုက်တွေဟာဖျားရဲ့နောက်ွယ်မှာပြုနေတာမဟုတ်ဘဲနဲ့ကျမ်းစာရဲ့ဖော်ပြချက်အရသာဝရဖျားရဲ့ရှေ့တော်မှာဒုစရိုက်ပြုနေတယ်ဆိုတာကိုဒီနေ့ပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်ဘာလို့လဲဆိုရင်တုတ်တန်ကျမ်းခန်းကြီး15ပိုက်ငယ်3ရသာဝရဖျားဤမျက်စိတော်သည်ခတ်သိမ်းသောအရာ၌ရှိတယ်လို့ပြောပါတယ်နားရှိသောသူမိကကြားပါစေဆိုလိုချင်တာပါလေဖျားမမြင်တာတခုမှမရှိကျွန်တော်တို့21ရာစုခေတ်ကြီးမှာဤပညာတွေတိုးတက်လာတဲ့အတွက်ကြောင့်နေရာတိုင်းလိုမှာ CCTV ကင်မရာတွေရှိနေပြီဖြစ်ပါတယ်ကျွန်တော်အဖြစ်အပျက်လေးတစ်ခုကြားဘူးတယ်ဒါလာရှိုးမှာဖြစ်ခဲ့တာပါကြာပါပြီ2နှစ်နီးပါးလောက်ရှိပြီလာရှိုးဈေးထဲက
ဒီစိုင်းနီနာချင်းပဲပြောမှာပေါ့နော်သူတို့အတိအကျွမ်းနေပဲအတိအကျွမ်းအချင်းချင်းတတ်တဲ့လူတတ်မှုဖြစ်တယ်ဖြစ်ချင်တော့လာရှိုးမြို့မှာရှိတဲ့ကျွန်တော်တိတ်တော့နာမည်တော့မှတ်မိတော့ဟိုမြိုင်ဟေဝင်ပန်းချံဖြစ်မယ်နဲ့တူတယ်လာရှိုးဒီမြို့တော်ခမ်းမအရှိမရှိတဲ့လာရှိုးမြို့ရဲ့တခုတည်းသောပန်းချံလို့ပြောရမှာပေါ့အဲ့မှာဘာဖြစ်လူတတ်မှုဖြစ်တယ်ဆိုတော့အဲ့ဒီလာရှိုးဈေးတွေကအမျိုးသမီးစုံတဲ့အခါမှာဘာကြောင့်စုံလဲဆိုတာလူတွေကမသိဘူးเนาะဘယ်သူတတ်လိုက်လဲဆိုတာမသိဘူးဒါနောက်ဆုံးတော့သူတို့ဒီပန်းချံရဲ့အရှိမတက်ထားတဲ့ဒီဈေးဆိုင်တစ်ဆိုင်ရဲ့ CCTV ကင်မရာကိုတောင်းယူကြည့်တဲ့အခါမှာဒီအသက်ခံရတဲ့အမျိုးသမီးမသိဆုံးခင်မှာအမျိုးသမီး2ယောက်ပန်းချံတဲ့ကိုဝင်သွားတာကိုသူများမြင်တယ်နိုင်ရှိပါလိမ့်မယ်ဘယ်နှစ်နာရီတုန်းက2ယောက်ဝင်သွားတယ်တော်တော်လေးကြာတဲ့အခါမှာပြန်ထွက်လာတော့1ယောက်ပဲဆော့ဆော့တေးသွားတဲ့1ယောက်မပါလာဘူးအဲ့ဒီကနေအဲ့ CCTV ကင်မရာရဲ့မှတ်တမ်းမှတ်ရအရာခြေရာလိုက်ရင်းနဲ့နောက်ဆုံးတော့လူတက်မှုကျူးလွန်တဲ့အမျိုးသမီးကိုဖမ်းဆီးနိုင်ခဲ့တာဖြစ်တယ်အရင်တော့ကျွန်တော်ကြားဘူးတယ်နော်နေရံမှာနားတွေရှိတယ်အခုတော့နေရာတိုင်းမှာမျက်လုံးတွေရှိတယ်ကျွန်တော်စင်ကူနိုင်ငံကိုသွားတဲ့အခါမှာဘတ်စကားမှတ်တိုင်တွေမှာပဲဖြစ်ဖြစ်ဘတ်စကားဂိတ်တွေမှာပဲဖြစ်ဖြစ်နော်နောက်ပြီးမှဒီယထာတွေပေါ်မှာပဲဖြစ်ဖြစ် MRT ယထာပေါ်မှာပဲဖြစ်ဖြစ်ဘာစလုံးရှိလဲဆိုရင် CCTV ကြော်ညာတဲ့စတစ်ကာတွေကတ်ထားတယ်အဲ့မှာဘာပြောထားလဲသိန်းငှက်မျက်လုံးများနဲ့သင်ကိုစောက်ကြည့်နေတယ်တော့ CCTV ကိုသိန်းငှက်မျက်လုံးနဲ့တင်စားတာပြောချင်တာဒုစရိုက်ကျူးလွန်လို့မရဘူးဒုစရိုက်ကျူးလွန်ရင်ဒီ CCTV မှတ်တမ်းမှတ်ရာတွေအရာကျင်းသေးပေါက်အဖမ်းခံရမယ်ဆိုပြီးတော့မှမှုခင်းကြဆင်းဖို့ရန်အတွက်နေရာတိုင်းမှာအပြစ်လုပ်ချင်တဲ့သူတွေကိုဒီစတစ်ကာလေးတွေကပ်ပြီးတော့မှစင်ကူနိုင်ငံအစိုးရကကြိုတင်တတိပေးထားတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်မှန်ပါတယ်မိတ်ဆွေလူတွေတီထွင်တဲ့ CCTV တောင်မှဒုစရိုက်ကျူးလွန်တဲ့သူတွေကိုအဆက်မိဖမ်းနိုင်တယ်ဆိုရင်နော်ဒီအရာတွေကိုတီထွင်တဲ့လူသားတွေကိုဖန်ဆင်းထားတဲ့ဖခင်ကတော့မိတ်ဆွေနဲ့ကျွန်တော်ကျူးလွန်တဲ့ဒုစရိုက်ကိုမမြင်နိုင်ဘူးမကြားနိုင်ဘူးဆိုတာမဖြစ်နိုင်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်သင်ခန်းစာပေးချင်တာပါလေဒုစရိုက်ပြုတိုင်းထာဝရဘုရားရှေ့တော်၌ပြုနေခြင်းဖြစ်ကြောင်းသိမှတ်ပါကပ္ပဦး39မှာဖာရောဘုရင်ရဲ့ကိုရန်တော်မူဘောတိဖာရဲ့ဇနီးဖြစ်တဲ့ Mrs. ဘောတိဖာကလူပြိုနုနုထွတ်ထွတ်လေးမအေတူသားပုံပြင်ရင်ကျေးအတွင်းအစင်းလဲလှတဲ့လူချောလေးလူနုလေးဖြစ်တဲ့ယောသတ်ကိုသူနဲ့အိပ်ဖို့ခြားရောက်ပါတယ်တေချာနာတစ်ခုကတော့ဒီမိန်းမသည်မိသားစုအတိုင်းဝိုင်းဟလာတအိမ်လုံးမှာရှိတဲ့ကျုံယောက်ျားကျုံမိန်းမတွေဟလာအများကြီးအရှိမရော့တက်ရေငါတို့အခန်းထဲဝင်ရအောင်ငါနဲ့လာအိပ်ပါလို့တော့ပြောမှာတော့မဟုတ်နှစ်ကိုကြားသူခင်မွန်းတဲ့ရဲ့ကွယ်ရာအခြားသောရော့တက်ရဲ့လုတ်ဖို့ဆောင်ဖက်ကျုံများရဲ့ကွယ်ရာမှာဒီမိန်းမကသွေးဆောင်ပါလိမ့်မယ်ဒါပေမဲ့ရော့တက်ပါပြောလေတခင်မကိုပြစ်မှားခြင်းအဖြစ်ကျွန်တော်ဘုရားသခင်ကိုမပြစ်မှားနိုင်ဘူးရော့တက်ပါသိလေတခင်မကိုပြစ်မှားခြင်းဆိုတဲ့ဒုစရိုက်အပြစ်ကို तू ကျူးလွန်မိတယ်ဆိုရင်ထိုဒုစရိုက်အပြစ်ဟာထာဝရဘုရားရှေ့တော်မှာကျူးလွန်နေတယ်ဆိုတာယောသကောင်းကောင်းသိတယ်။ဒါကြောင့်ချက်တော်မိတ်ဆွေအပြစ်လုပ်တိုင်းကျွန်တော်အပြစ်လုပ်တိုင်းမှာဒီအပြစ်ကျူးလွန်တဲ့သူတွေရဲ့အပြစ်ကျူးလွန်မှုဟာဖခင်ရဲ့အရှိမဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ဖော်ပြပေးချင်တာဖြစ်ပါတယ်။ကဲကျမ်းစာတစ်ချက်ထပ်ဖတ်ပြချင်တယ်။ဟေဘရဲဩဝါဒစာအခန်းကြီး4အပိုက်ငယ်73စောစောကတုတ်တန်15အပိုက်ငယ်3နဲ့ဆိုလိုရင်းကတော့အတူတူပဲဖြစ်ပါတယ်ဟေဘရဲဩဝါဒစာခန်းကြီး4အပိုက်ငယ်73မှာတမန်ကျမ်းစာတော်မြတ်ကဘယ်လိုပြောလဲငါတို့ကိုစစ်ကြောစီရင်တော်မူသောသူရှိ၌မထင်ရှားသောအရာတစ်စုံတစ်ခုမျှမရှိခတ်သိမ်းသောအရာတို့သည်အကွယ်အကာမရှိဘဲမျက်မှောက်တော်၌လှန်ထားလျက်ရှိ၏ဒါဝိဒ်ဗာသရှေဘကိုပြစ်မှားတာတူတူတိတ်တိတ်ခိုးကြောင်ခိုးဝက်နဲ့လူမမြင်တဲ့နေရာမှာဖြစ်ပါတယ်ဒါပေမဲ့ကျမ်းစာမှာပရောဖက်နာသန်ကပြောလဲဒီအမှုကိုမင်းကြီးပြုတဲ့အရာတွေကိုတဲ့ဘုရားသခင်ကနေရှေ့မှာလှန်ပြမယ်အကုန်ဘူးပေါ်သလိုပေါ်သွားတယ်ဗျာဒါဝိဒ်နဲ့ဗာသရှေဘနှစ်ကိုကြားသိတဲ့ကိစ္စတွေကဒီနေ့တရားဟောဆရာတွေရဲ့တရားဟောချက်ထဲမှာအမြဲတမ်းပါနေတယ်လို့တရားနာပိဋကရဲ့နားထဲမှာပဲဖြစ်ဖြစ်ကျမ်းစာဖတ်တဲ့သူတွေရဲ့မျက်စိရှေ့မှာဖြစ်ဖြစ်အမြဲတမ်းပြန်မြင်နေရတယ်ဆိုလို့ချင်တာပါလေဘာမှဖုံးကွယ်လို့မရဘူးဆိုတော့ဒုစရိုက်ပြုတိုင်းထာဝရဘုရားရှေ့တော်မှာပြုနေတယ်ဆိုတာ
မိတ်ဆွေနဲ့ကျွန်တော်သိမှတ်ဖို့အမတန်မှအရေးကြီးပါတယ်ဒါကြောင့်ဖျားမမြင်နိုင်တဲ့အရာဘာမှမရှိပါအဲ့ဒါလေးဒါမိတ်ဆွေသိသွားမယ်ဆိုရင်တော့အပြစ်လုတ်တိုင်းမှာကိုတော်မြင်နေတယ်ကိုတော်ကြည့်နေတယ်ကိုတော်တွေ့နေတယ်ဆိုတဲ့အသိစိတ်ဒါမိတ်ဆွေနဲ့ကျွန်တော်အသက်တာထဲမှာရှိမယ်ဆိုရင်အပြစ်လုတ်ဖို့ရအတွက်ကျွန်တော်အော်တိုပါစိတ်ကအမြဲတမ်း break အုပ်နေမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုဒုတိယနောက်ဒီအဖြစ်ပြက်တွေကနေပေးစင်တဲ့သင်ခန်းစာဒုတိယကပါလေအရင်လူပြုတ်ပူသောဒုစရိုက်ကိုမိမိလက်ထက်၌ရှောင်ရှားသောသူဖြစ်စေပါအရှိကလူကဲကျွန်တော်လောကမှာအနိစ္စဆုံးကြည့်ရအောင်ကျွန်တော်သွားတဲ့လမ်းမှာခွေးတွေစွန့်ထားတဲ့ခွေးချီးပုံမစင်ပုံတွေရှိတယ်ဆိုပါစို့ကိုယ့်အရှိကသွားတဲ့သူကအဲ့ဒီခွေးချီးကိုနင်းမိတယ်ဆိုပါစို့ကိုယ့်အရှိမှာသွားတဲ့သူခွေးချီးနင်းတာကိုကမြင်တယ်ခွေးချီးဘယ်နားမှာရှိလဲဆိုတာကိုသိသွားတဲ့အတွက်ကြောင့်အနောက်ကလိုက်လာတဲ့သူကသိချတယ်အရှိကလူလိုမျိုးမဖြစ်ရလေအောင်ခွေးချီးပုံတွေကိုရှောင်ရှားပြီးသွားမှာဖြစ်ပါတယ်အရှိကလူခွေးချီးပုံနင်းတာကိုတွေ့ပြီးပျော်ပျော်ရွှင်ရွှင်နဲ့အနောက်ကလူလိုက်နင်းတယ်ဆိုတာဘယ်တော့မှမရှိပါဒါကြောင့်အရှိကလူခွေးချီးပုံနင်းချင်းသည်ဟူသောအရှိကလူပြုတ်သောဒုစရိုက်ကိုအနောက်ကလူဖြစ်တဲ့ကျွန်တော်ကျမတို့ကလိုက်ပြီးမလုံမိဖို့အမတန်မှအရေးကြီးပါတယ်အရှိလူမှားတိုင်းငါမှားရမယ်လို့တမန်ကျမ်းစာကပြောနေတာမဟုတ်ဘူးအဖေမှားလို့ကျွန်တော်လည်းမှားပါတယ်အဖိုးမှားမှတော့ကျွန်တော်လည်းမှားတာပေါ့ဒါစင်ကြီးပဲအဖိုးဘလောက်မှားမှားအဖေဘလောက်မှားမှားအကိုဘလောက်မှားမှားနောက်လူကဒီအမားတွေကနေသင်ခန်းစာယူပြီးရှောင်လို့ရတယ်ရှားလို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲကျမ်းစာထဲမှာကျွန်တော်ဖော်ပြမယ်နော်ကျမ်းစာထဲမှာဒီမနာရှေနဲ့အာမုန်နဲ့ပတ်သက်ပြီးကျွန်တော်ဖော်ပြမယ်မနာရှေရဲ့အာမုန်ရဲ့ယောရှိရဲ့စစောကကျွန်တော်ပြောခဲ့တဲ့ဒီပြီးခဲ့တဲ့ဂျာတာပတိနေ့တုန်းကကျွန်တော်တို့သင်ကြားခဲ့တဲ့နော်ယူဒနိုင်ငံထဲမှာနိုးထမှုဟလာဖျားသခင်ရဲ့မဆာမှုနဲ့နိုးထမှုကိုဖြစ်စေခဲ့တဲ့ကျွန်တော်ပြောခဲ့ပါတယ်နိုးထမှုကိုဖြစ်စေသောသူအမှန်ဟာဖျားပဲဖြစ်တယ် revivalist အစစ်ဟာဖျားပဲဖြစ်တယ်အဘယ်မီသောပုဂ္ဂိုလ်မှာနိုးထစေသူမဖြစ်နိုင်ပါနိုးထစေသူကဖျားဖြစ်တယ်ဖျားသခင်နိုးထစေတဲ့အမှုမှာတစားပလာအနေနဲ့အသုံးခံတဲ့သူကဘယ်သူလဲဆိုရင်ယောရှိဖြစ်ပါတယ်ဆိုတော့အဖိုးနဲ့အဖေမှားတိုင်းသာသားဖြစ်သူမြေးဖြစ်သူမှားရမယ်ဆိုရင်တော့အဲ့ဒီစရင်ထဲမှာယောရှိဖြစ်တည်လာစရာအကြောင်းမရှိဘူးယောရှိကိုကျွန်တော်ကြည့်စေချင်တယ်ယောရှိရဲ့အဖိုးဖြစ်တဲ့မနာရှေ600ခန်းကြီး33ပိုက်ငယ်2မှာကျမ်းစာကပြောလဲမနာရှေဟာတဲ့တပါးအမျိုးသားယွန်းရှာပွဲထုံးစံအတိုင်းဒုစရိုက်ကိုပြုတယ်လို့တမန်ကျမ်းစာကမှတ်တမ်းတင်ပါတယ်ဆိုတော့မနာရှေမကောင်းဘူးနော်တပါးအမျိုးသားယွန်းရှာပွဲထုံးစံအတိုင်းမနာရှေသည်ဣသရေလယူဒနိုင်ငံမှာမင်းသက်အရှိဆုံးဟေစကိရဲ့သားမနာရှေဟာဖခင်ဖြစ်သူဟေစကိရဲ့ပုံသက်တွေကိုမလိုက်ဘဲနဲ့သူ့လက်ထက်မှာအဖေနဲ့တမူထူးခြားစွာအဖေလုပ်တဲ့ကောင်းမှုကို तू မလုပ်ဘဲနဲ့အဖေနဲ့ဆန့်ကျင်ဘက်မကောင်းမှုကိုတပါးအမျိုးသားယွန်ရှာပွဲထုံးစံအတိုင်း तू ပြုတယ်ဆိုတာကျမ်းစာကမှတ်တမ်းတင်ထားတယ်တပါးမျိုးသားယွန်ရှာပွဲထုံးစံအတိုင်းမနာရှေဟာဒုစရိုက်ကိုပြုတယ်ကဲမနာရှေဆုံးပါသွားတဲ့အခါမှာသူ့နေရာကိုဆက်ခံတဲ့သူကသူ့သားအာမုန်ဖြစ်ပါတယ်600ခန်းကြီး33အပိုက်ငယ်22မနာရှေအကြောင်းကတော့633အပိုက်ငယ်2မှာဖြစ်ပါတယ်အာမုန်အကြောင်းကတော့633အပိုက်ငယ်22မှာဖြစ်ပါတယ်ကျမ်းစာဘယ်လိုမှတ်တမ်းတင်လဲခမဲတော်မနာရှေပြုတ်တကယ်သို့ဒုစရိုက်ကိုပြုတယ်မနာရှေတုန်းကတော့အဖေကကောင်းတာလုပ်နေတော့အဖေရဲ့ကောင်းတဲ့ပုံသက်တွေကို तू မယူချင်တဲ့အတွက်ကြောင့်မကောင်းတဲ့ပုံသက်တွေကိုရှာတဲ့အခါမှာရှာစရာဆိုလို့ပတ်ဝန်းကျင်မှာရှိတဲ့တပားအမျိုးသားတွေစီကပဲ तू ယူစရာရှိတယ်အဲကြောင့်ဖခင်ရဲ့အပေါင်းသဘောဆောင်တဲ့ကောင်းတဲ့အကျင့်တလေးတွေကိုမနာရှေကမလိုက်ဘဲနဲ့ဣသရေလနိုင်ငံရဲ့ပတ်ဝန်းယူဒနိုင်ငံရဲ့ပတ်ဝန်းကျင်မှာရှိတဲ့တပါးအမျိုးသားတွေရဲ့ယွန်ရှာပွဲထုံးစံကိုမနာရှေလိုက်ခဲ့။သားဖြစ်တဲ့အာမုန်ကတော့ဝေးဝေးလန်လန်ရှာစရာမလိုတော့ဘူးအဖေကသူ့ရှိမှမှားပြထားတဲ့အတွက်မိုက်ပြထားတဲ့အတွက်ဖခင်ရဲ့စိုးညစ်တဲ့ပုံသက်တွေကိုလိုက်ပြီးတော့သားတော်အာမုန်ဒီလဲဘာမျိုးဘိုးတူဆိုသလိုဘာလို့လဲဒုစရိုက်ကိုပြုတာဖြစ်ပါတယ်။ကဲမနာရှေရဲ့မြေအာမုန်ရဲ့သားယောရှိပြီးခဲ့တဲ့ဂျာတာပတိနေ့ကကျွန်တော်တို့လေ့လာခဲ့တဲ့ပုဂ္ဂိုလ်ယောရှိကတော့634အပိုက်ငယ်2မှာတမန်ကျမ်းစာကဘယ်လိုမှတ်တမ်းတင်လဲထာဝရဘုရားရှေ့တော်၌တရားသောအမှုကိုပြုတယ်ဟာလေလုယာအဖိုး
ဖိုးနဲ့မတူပါအဖေနဲ့မတူပါဟာလားအဖိုးရဲ့စိုးညစ်တဲ့ပုံသက်တည်အဖေရဲ့စိုးညစ်တဲ့ပုံသက်တည်ကမြေးဖြစ်သူသားဖြစ်သူကိုလွှမ်းမိုးရစမြဲဆိုရင်တော့ဒီပုံစံခွက်တဲကနေယောရှိထွက်လာเสียအကြောင်းမရှိဖာအဖိုးဖြစ်သူရဲ့စိုးညစ်မှုအဖေဖြစ်သူရဲ့မိုက်မဲမှုဟာယူဒရှင်ပြန်ယောရှိကိုလွှမ်းမိုးနိုင်ခြင်းကမတတ်ဆွမ်းနိုင်ခဲ့ဘူးယောရှိဘာလုပ်လဲသာရဘုရားရှိတော်၌တရားတော်မှုကိုပြုတယ်လက်ရဘက်လက်ဝဲဘက်တို့မလွဲဘဲနဲ့သူ့ရဲ့အဘဒါဝိလို့ပြောတဲ့အခါမှာသူနဲ့တော့မင်းဆက်အများကြီးကွာပါတယ်နော်အဘဒါဝိလိုက်တော်လန်းတို့လိုက်တယ်အဖိုးဒါဝိလိုက်တော်လန်းတို့လိုက်တယ်ဆိုပြီးတမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေအရှိကလူမကောင်းလို့ကျွန်တော်မကောင်းရပါတယ်ဆိုတာအကြောင်းပြချက်ပဲဖြစ်တယ်မိတ်ဆွေသားယောရှိကဲ့သို့နှုတ်ကပတ်တော်ကိုနှလုံးသားထဲမှာနေရာပေးထားပြီးတော့နှုတ်ကပတ်တော်ရဲ့ဥဆောင်မှုပုံသွင်းမှုပြုပြင်မှုကိုမိတ်ဆွေအာမင်ထူးတဲ့သူတယောက်အသက်တာအဖြစ်အာမင်ထူးတဲ့သူတယောက်ဖြစ်မယ်ဆိုရင်တော့မိတ်ဆွေသည်အဖိုးမားတဲ့အတိုင်းသားစဉ်မြစ်ဆက်မှားရပါတယ်ဆိုတဲ့စိုးညစ်တဲ့ပုံစံခွက်ကြီးတွေကဖောက်ထွက်ပြီးတော့သူတို့မှားပေပဲငါမမှားဘူးသူတို့မမှန်ပေမဲ့ငါမှန်တယ်ဆိုတဲ့တမိုင်းစာမျက်နှာတစ်ကိုနိုးထမှုကိုဖြစ်ပျက်စေခဲ့တဲ့ယောရှိကဲ့သို့ကျွန်တော်တို့တက်တန်းကျွန်တော်လက်ထက်မှာတမိုင်းစာမျက်နှာတစ်အနေနဲ့ဟလာရေးသားစိုက်ထူနိုင်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေကဲနံပါတ်3နဲ့နောက်ဆုံးအချက်ကိုကျွန်တော်တို့ဆက်လက်ပြီးတော့မှဆွေးနွေးဖို့ဖြစ်ပါတယ်နံပါတ်3နဲ့နောက်ဆုံးအချက်ကိုကျွန်တော်တို့ဆွေးနွေးဖို့ဖြစ်ပါတယ်နံပါတ်3ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်မှဲ့ထားလဲဆိုရင်နော်စောစောကနံပါတ်2မှာတော့ယခင်လူပြုသမျှအတိုင်းပြုသူများတနည်းအားဖြင့်ပြောမယ်ဆိုရင်အရင်လူပြုသမျှအတိုင်းပြုတဲ့သူကို့အဖိုးမားလို့ကိုလည်းလိုက်မားတယ်ကို့အဖေမားလို့ကိုလည်းလိုက်မားတယ်ဆိုတဲ့အုပ်စုနောက်သူတို့ကဘာဆက်ဖြစ်လဲဆိုရင်နံပါတ်3နဲ့နောက်ဆုံးဘေးကောင်းစဉ်မှာတော့ဘလို့ဖော်ပြထားလဲဆိုရင်ရန်သူပြုသမျှနုရသူများယခင်လူပြုသမျှပြုသူဖြစ်ုံသာမကအဲ့ဒီမင်းလေးပါးဟာရန်သူပြုသမျှနုခဲ့ရတဲ့သူတွေလည်းဖြစ်ပါတယ်ပြန်ပြောပြရစီဖခင်ရဲ့အလိုတော်လမ်းထဲမှာမိတ်ဆွေအသက်မရှင်ဘဲနဲ့နှုတ်ကပတ်တော်ရဲ့လွှမ်းမိုးမှုထက်ပုဂ္ဂိုလ်ရေးအရာတစုံတစ်ယောက်သောသူရဲ့လွှမ်းမိုးမှုကိုမိတ်ဆွေရှေ့တန်းတင်ပြီးဟလာဖခင်ဝင့်နိုင်မွေ့တော်တဲ့သူလွှမ်းမိုးရင်တော့သိကောင်းပါတယ်ဒါပေမဲ့ဖခင်ဝင့်နိုင်မွေ့တော်ခြင်းမရှိတဲ့ဇာတိပဂတိလူရဲ့လွှမ်းမိုးမှုအောက်မှာမိတ်ဆွေအသက်ရှင်ပြီးသွားလာမယ်ဆိုရင်တော့ယခင်လူပြုသမျှပြုသူဖြစ်ုံသာမကမိတ်ဆွေဟာနောက်ပိုင်းမှာရန်သူပြုသမျှနုရတဲ့သူဖြစ်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဆိုရင်ကြည့်ရအောင်နံပါတ်3မှာရန်သူပြုသမျှနုရသူများနံပါတ်3ရဲ့အောက်မှာဘေးကောင်းစဉ်အနေနဲ့ရန်သူများလို့ကျွန်တော်ခေါင်းစဉ်ငယ်လေးတက်ထားပါကဲကြည့်ရအောင်ယူဒနိုင်ငံရဲ့ရန်သူတွေကဘာတူလဲယူဒနိုင်ငံရဲ့နောက်ဆုံးမင်းလေးဆက်ရဲ့ရန်သူတွေကဘာတူလဲဓမ္မရာဇဝင်စတုတ္တစာအခန်းကြီး23အပိုက်ငယ်33အပိုက်ငယ်34အရာယူဒမင်းလေးဆက်ရဲ့ရန်သူတွေထဲမှာပထမရန်သူကယူဒနိုင်ငံရဲ့တောင်ဘက်စွန်းမှာရှိတဲ့တောင်ပိုင်းမှာရန်သူအဲ့ဒါကတော့အဲဂုတ်တုနိုင်ငံပဲဖြစ်ပါတယ်ကျမ်းစာလေးကျွန်တော်ဖတ်ပြမယ်400အခန်းကြီး23 400အခန်းကြီး23အပိုက်ငယ်33 34အဲ့ကျမ်းပိုက်နှစ်ပိုက်ကိုအားလုံးအတူတကွကြားနာဖို့ရန်ကျွန်တော်ဖတ်ပြခြင်းပါတယ်400အခန်းကြီး23ဒီမှာဘလို့ဖော်ပြလဲဆိုရင်ဖာရောနေခေါ်သည်ဖာရောနေခေါ်ဆိုတာယောခတ်ရဲ့ဖခင်ဖြစ်တဲ့ယောရှိကိုစစ်ပွဲထဲမှာဟလာတေဆုံးစေခဲ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ကျွန်တော်ဒီ400အခန်းကြီး23အပိုက်ငယ်29လောက်မှာကျွန်တော်ကြည့်ရင်ဗာတွေ့ရလဲထိုမင်းလက်ထက်၌နော်ထိုမင်းဆိုတာယောရှိအဂုတ်တုဖာရောဘီနေခေါ်သည်တဲ့ဥဖရတ်မြစ်တိုင်အောင်အာရှုရိရှင်ဘင်ကိုစစ်ချီ၍ယောရှိမင်းကြီးသည်စီတားချင်းကထွက်ရာတွင်မေဂိဒေါမြို့မှာမင်းချင်းတွေ့သောအခါယောရှိမင်းသည်အသက်ဆုံးလေ၏တကယ်တော့ဖာရောဘီနေခေါ်ကယူဒရှင်ဘင်ယောရှိကိုတတ်ဖို့လာတာမဟုတ်ဘူး
သူနဲ့စစ်ပြိုင်ဘက်ဖြစ်တဲ့မြောက်ပိုင်းနိုင်ငံဖြစ်တဲ့အာရှုရိနိုင်ငံကိုတိုက်ဖို့အတွက်သူကစစ်ချီတာဖြစ်ချင်တော့တောင်ပိုင်းအဲဂုတ်တုရဲ့စစ်ချီရာလမ်းကြောင်းမှာယူဒနိုင်ငံရှိနေတယ်အဲဒါကြောင့်ကျွန်တော်မြင်ပါတယ်ယူဒနိုင်ငံရဲ့ပိုင်နက်ထဲကနေသူဖြတ်သွားပါလိမ့်မယ်ယူဒနိုင်ငံကသူရန်လိုတာမဟုတ်ဘူးနော်သူစစ်သွားတိုက်မှာကအာရှုရိအင်ပါရာဒါပေမဲ့ယောရှိကအဲ့ဒါကိုလက်မခံဘဲနဲ့လန်ခုလက်မှာငါတိုင်းပြည်ထဲကမဖြတ်ရဘူးဆိုပြီးသွားစီးတားတဲ့အခါမှာဘာဖြစ်လဲဆိုအဲ့တိုက်ပွဲမှာပတ်သက်ခါပွဲကျင်းပခဲ့တဲ့နိုးထမှုအမှုတွေကိုဖြစ်စေခဲ့တဲ့အခက်ရဲ့ဖခင်ဖြစ်တဲ့ယူဒရှင်မြေယောရှိ16ယောက်မြောက်ယူဒရှင်မြေယောရှိစစ်ပွဲထဲမှာအသက်သေဆုံးခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီနေခေါကဘာလုပ်လဲဖာရောနေခေါသည်တဲ့ထိုမင်းကိုယောရှိသားယောခတ်ကိုပြောတာဖြစ်ပါတယ်ယေရုရှလင်မြို့မှာမင်းမပြုတ်စေခြင်းကဟာမတ်ပီရိဗလမြို့မှာအကျဉ်းချ၍ယူဒပြည်၌ငွေအခွက်1000နှင့်ရွှေအခွက်1000ကိုအခွန်တောင်းလေ၏ဖာရောနေခေါသည်လည်းယောရှိသားအေလျာကိန်ကိုခမဲတော်အရာ၌နန်းတင်၍ယောယကိန်အမိသစ်ကိုပေး၏ယောခတ်ကိုအေဂုတ္တုပြည်သို့ယူသွား၍ထိုပြည်၌ယောခတ်သည်သေ၏အမှတွေးလိုက်မယ်နော်ဒါကျွန်တော်ပြန်ပြောမယ်ယူဒနိုင်ငံကိုအမြဲတမ်းပြဿနာရှာနေတဲ့နိုင်ငံတွေထဲမှာတောင်ဘက်ပိုင်းကနေပြဿနာရှာတဲ့နိုင်ငံကတော့အေဂုတ္တုနိုင်ငံဖြစ်ပါတယ်အေဂုတ္တုနိုင်ငံဖြစ်ပါတယ်တောင်ပိုင်းကရန်သူအေဂုတ္တု423 33 34ကဲမြောက်ပိုင်းမှရန်သူကဘာတူလဲဆက်စောကျွန်တော်ပြောတော့ကတော့မြောက်ပိုင်းရန်သူကအာရှုရိလို့မိတ်ဆွေကြားခဲ့ပါလိမ့်မယ်ဒါပေမဲ့တမန်ကျမ်းစာကဘလို့ဖော်ပြလဲ400ခန်းကြီး24နော်400ခန်းကြီး24အပိုက်ငယ်9မှာအေဂုတ္တုမြစ်မှစ၍ဥဖရတ်မြစ်တိုင်အောင်အေဂုတ္တုရှင်ဘုရင်ပိုင်သမျှသောမြေကိုဘာဗလုန်ရှင်ဘုရင်ယူသောကြောင့်နောက်တဖန်အေဂုတ္တုဘုရင်သည်မိမိပြည်မှစစ်မချီမထွက်ရလို့ပြောပါပြန်ပြောချင်တယ်ရှလမုန်လက်ထက်နောက်ပိုင်းမှာတောင်ပိုင်းယူဒနဲ့မြောက်ပိုင်းအစ္စရေလဆိုပြီးနိုင်ငံနှစ်ချမ်းကွဲသွားတယ်အစ္စရေးနိုင်ငံကမြောက်ပိုင်းမှာနာမည်ကြီးနေတဲ့အင်ပါရာကနော်အာရှုရိအင်ပါရာဖြစ်တယ်တောင်ပိုင်းမှာနာမည်ကြီးနေတဲ့အင်ပါရာကအေဂုတ္တုအင်ပါရာဒီအင်ပါရာနှစ်ခုကအဲ့အရှေ့အလယ်ပိုင်းဒေသမှာသူတို့ဩဇာအာဏာကြီးထွားဖို့ရန်အတွက်သူတို့ကနိုင်ငံငယ်တွေကိုတိုက်ခိုက်သိမ်းပိုက်ပြီးတော့မှဟုတ်လားဘယ်လိုခေါ်မလဲနေမြေတွေကိုသူတို့ဩဇာအာဏာကိုထူထောင်နေတာဖြစ်တယ်အားကြောင့်နိုင်ငံငယ်လေးတွေကမျက်နာကြီးရဟင်းဖတ်ပါလို့ပဲပြောမလားနိုင်ငံငယ်လေးတွေကတာတဲ့ဘက်ကိုကူးနေကြနော်စစ်နိုင်မဲ့နိုင်ငံဘက်ကိုနိုင်ငံငယ်လေးတွေကလက်ဆောင်ပန်တာဆက်ပြီးတော့မှတပည့်ခံကြတယ်ကဲစစ်ပြန်ရှုံရင်ဟိုဘက်တစ်ဖက်ကိုပြန်ရအဲ့လိုနဲ့ပဲသွားနေကြတာတိုင်ရင်တမန်ရေးပေါ့နော်ဆိုတော့အဲ့ဒီအာရှုရိအင်ပါရာကိုဟလာဘသူကကြဆုံးစေခဲ့လဲဆိုရင်ဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာရဲ့ဖခင်ကတော်လှန်ပြီးတော့မှကြရှုံးစေခဲ့တာဖြစ်တယ်ကျွန်တော်အရင်နေ့တွေမှာလည်းပြောပါတယ်ဘာဗလုန်အင်ပါရာဖြစ်လာမဲ့ဘာဗလုန်နိုင်ငံဆိုတာအာရှုရိအင်ပါရာထဲကအတိတ်ကာလတုန်းကပြည်နယ်တပြည်နယ်ပဲဖြစ်တယ်ဒီခေတ်နဲ့ဆိုရင်တော့အီရတ်ပေါ့အီရတ်နိုင်ငံတို့ပေတော်ညာလဲဘာဗလုန်ပြည်နယ်မှာရှိတဲ့မင်းဆက်တွေကဘာလို့လဲအာရှုရိအင်ပါရာကိုစပြီးတော်လှန်လာတာဖြစ်တယ်တပုံထတာဟာဒီကျွန်တော်ယောနာဝတ္ထုမှာဆိုယောနာကိုတရားသွားဟောခိုင်းတဲ့နိနဝေမြို့ဆိုတာအဲ့အာရှုရိအင်ပါရာရဲ့မြို့တော်ဖြစ်တယ်နောက်ပိုင်းမှာတော့ဒီကျွန်တော်အခုယူဒနိုင်ငံရဲ့နောက်ဆုံးမင်း40လက်ထက်မှာတော့ဘာဖြစ်သွားပြီလဲဆိုရင်အာရှုရိအင်ပါရာဟာဘာဗလုန်နိုင်ငံနဲ့တိုက်တဲ့စစ်ပွဲတွေမှာစစ်ရှုံးပြီးတော့မှအာရှုရိအင်ပါရာသည်တမိုင်းစာမျက်နှာမှာမှင်းမိန်ရွေ့လျော့သွားပြီးတော့မှသူ့နေရာကိုအစားထိုးဝင်ရောက်လာတဲ့အင်ပါရာလက်သစ်ဟာဘာလဲဆိုရင်ဘာဗလုန်အင်ပါရာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီ400ခန်းကြီး23 24မှာ25မှာမိတ်ဆွေကြည့်ရင်အာရှုရိအင်ပါရာရဲ့အခန်းကဏ္ဍမပါတော့ဘဲနဲ့အာရှုရိအင်ပါရာကိုစစ်နိုင်ပြီးတော့ဟလာအဲ့ဒီစစောကကျွန်တော်ပြောတယ်လေအေဂုတ္တုမြစ်ဆိုတဲ့နိုင်မြစ်ကနေယူဖရေးတီမြစ်ဥဖရတ်မြစ်အထိเนาะကျွန်တော်ဒီအစ္စရေးနိုင်ငံရဲ့အလံမှာတွေ့ရတဲ့အပြာစိမ့်နှစ်စင်းပေါ့ကပ္ပဦးကျမ်းခန်းကြီး15အရာဆိုရင်တော့ဟလာကျွန်တော်ဖတ်ပြချင်တယ်เนาะအာဗြဟံကိုဖျားသခင်ဂတိပေးတဲ့အခါမှာဣသေလလူမျိုးတွေရဲ့ပိုင်နဲ့ဣသေလလူမျိုးတွေရဲ့နယ်နိမိတ်ဟာမြစ်ကြီးဆိုတဲ့အေဂုတ္တုမြစ်ကနေဥဖရတ်မြစ်
ဂျာဒေတာပေါ့ဖြစ်ရမယ်ဆိုတဲ့အရာပါထားပြီးသားဖြစ်ပါတယ်ကပောက်15အပိုင်ငယ်18မှာထိုနေ့၌ထာဝရဘုရားသည်တဲ့အာပြန်နှင့်ဗြိညင်ပြုတ်တော်မူလက်အကုတ်တုမြစ်မှစ၍နိုင်မြစ်ကိုဆိုလိုတာဖြစ်ပါတယ်မြစ်ကြီးတီးဟုသောဥဖရတ်မြစ်တိုင်အောင်ဤပီကို၎င်းဒါကြောင့်လက်ရှိ21ရာစုမှာကျွန်တော်တွေ့ရတဲ့အစ္စရေးနိုင်ငံရဲ့အလံမှာရှိတဲ့အပြာရောင်အစင်းကြောင်းနှစ်ကြောင်းဟာနိုင်မြစ်နဲ့ဥဖရတ်မြစ်လို့ခေါ်တဲ့ယူဖရေးတီမြစ်ကိုရည်ညွှန်းတာဖြစ်ပါတယ်အဲ့ဒီမြစ်နှစ်ခုကြားမှာရှိတဲ့နယ်နိမိတ်တွေအားလုံးဟာအစ္စရေးနိုင်ငံဖြစ်ရမယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး၈ဒါဝိဒ်လက်ထက်မှာအဲ့နှုတ်ကပတ်တော်ဟာပြည့်စုံခဲ့ဘူးတာဖြစ်ပါတယ်ဒါဝိဒ်လက်ထက်မှာစစ်တိုက်တာအဲ့ဥဖရတ်မြစ်နားအထိရောက်သွားတယ်ဣသရေလနိုင်ငံရဲ့စစ်တပ်တွေကဒုတိယအကြိမ်ပဲချိန်မှာပြည့်စုံလဲဒါဝိဒ်ရဲ့ယာဇပလင်ကိုဆက်ခံမဲ့ယေရှုခရစ်တော်ဖခင်ကဘာမြေကြီးပေါ်မှာနှစ်ထောင်အုပ်ဆိုးတဲ့အချိန်မှာအေဂုတ်တုမြစ်မှသည်မြစ်ကြီးတီးဟုသောဥဖရတ်မြစ်အထိယေရှုခရစ်တော်ရဲ့အုပ်ဆိုးခြင်းအာဏာဆက်ဟာတက်ရောက်ပြီးတော့မှအဲ့ဒီဒေသမှာရှိတဲ့အတိတ်ကာလတုန်းကမတည့်တဲ့အာရဗ်နဲ့အစ္စရေးလူမျိုးတွေဟာတလုံးတဝတီးနဲ့ယေရှုခရစ်တော်ဖခင်ကိုနှစ်ထောင်ကာလမှာအတူတကွကိုးကွယ်မယ်ဆိုတော့ကျွန်တော်တို့တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ပြန်ပြောမယ်တောင်ပိုင်းမှာရန်သူအေဂုတ်တု423 33 34မြောက်ပိုင်းမှာရန်သူဘာဗလုန်424အပိုင်ငယ်1အပိုင်ငယ်30အဲ့ဒါလေးကျွန်တော်ဖတ်ပြမယ်နော်424အပိုင်ငယ်1 424အပိုင်ငယ်1မှာယောယကိမ်မင်းလက်ထက်ဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာသည်ခြီလာ၍အမှတွေ့ရလိမ့်မယ်ပြီးရင်အပိုင်ငယ်30ထိုကာလ၌ဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာ၏ကျွန်တို့သည်ယေရုရှလင်မြို့သို့စစ်ချီ၍ဝိုင်းထားကြ၏အမှဘာဗလုန်ဆိုတဲ့စကားလုံးကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်နံပါတ်3နောက်ဆုံးခေါင်းစဉ်ရန်သူပြုသမျှနုရသူများရန်သူတွေကဘာတူလဲအေဂုတ်တုရန်သူတွေကဘာတူလဲဘာဗလုန်ကဲနောက်တစ်ချက်နံပါတ်3ရဲ့ဒုတိယမြောက်ဘေးခေါင်းစဉ်ရန်သူပြုသောအမှုများကဲရန်သူပြုသမျှနုရတယ်လို့ပြောတဲ့အတွက်ကြောင့်ရန်သူကဘာတွေလုပ်လဲကျွန်တော်အမှအချက်3ချက်လောက်ကျွန်တော်ထပ်ဒီရန်သူပြုတဲ့အမှုတွေအောက်မှာနောက်ထပ်အချက်ငယ်လေး3ချက်ပထမတစ်ချက်ကဘာလဲရန်သူဘာပြုလဲနန်းချခြင်းနဲ့နန်းတင်ခြင်းအတိတ်ကာလတုန်းကယူဒနိုင်ငံရဲ့ယာဇပလင်မှာဘသူဘယင်လုံမလဲဆိုတာကိုနိုင်ငံခြားကတိုင်းပြည်တွေကဆုံးဖြတ်ပိုင်ခွင့်မရှိဘူးပြည်အင်အားသည်ပြည်တွင်းမှာရှိတယ်ဆိုတဲ့အတိုင်းနော်ယူဒနိုင်ငံရဲ့အာဏာဟာယူဒနိုင်ငံသူနိုင်ငံသားတွေလက်ထဲမှာရှိတယ်ဆိုတဲ့အမှုရာအတိုင်းပဲယူဒဘယင်ကိုယူဒပြည်သူလူထုတနည်းအားဖြင့်ပြောမှဆိုရင်တော့ဘယင်တင်မြောက်ရေးနန်းတွင်အဖွဲ့ကပဲတင်မြောက်လာတာဖြစ်ပါတယ်ဆိုလို့ရှိရင်ကိုထီကိုနန်းကိုကျငန်းနဲ့ကိုရဲ့အနာဂတ်ကိုကိုပိုင်ဖန်တီးပိုင်ခွင့်ယူဒအမျိုးသားတွေကရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒုစရိုက်ပြုတဲ့နောက်ပိုင်းမှာတော့ကိုထီကိုနန်းကိုကျငန်းဆိုတဲ့ရာဇဝင်တွေပျောက်ပြီးတော့မှကိုထီကိုနန်းကိုပင်လင်သူများတွေကလာပြီးတော့မှချုပ်ကင်လာတယ်ဆိုတော့ကျွန်တော်တွေ့ရတယ်နန်းချခြင်းနဲ့နန်းတင်ခြင်းဘာမှတွေ့ရလဲ423စောစောလည်းဖတ်ပြီးသွားပြီပြန်ဖတ်ပြခြင်းနဲ့423 33မှာဖာရောနေခေါ်သည်တဲ့ထိုမင်းကိုယောခတ်ကိုပြောတာဖြစ်ပါတယ်ယေရုရှလင်မြို့မှာမင်းမပြုတ်စေခြင်းလားတဲ့လားယောခတ်ကိုယူဒဘုရင်အနေနဲ့ယေရုရှလင်မြို့မှာဆက်ပြီးဘုရင်မဖြစ်စေခြင်းတဲ့အတွက်ကြောင့်ဘာလုပ်လဲရိဗလမြို့မှာအကျဉ်းထား၍ဖမ်းထားလိုက်တယ်နော်စစ်သုံးမန်းအနေနဲ့ဖမ်းထားလိုက်တယ်ပြီးရင်အဲ့ဒီယောခတ်ရဲ့နေရာမှာအေလျာကိန်ဆိုတဲ့ပုဂ္ဂိုလ်ကိုယောယကိန်ဆိုတဲ့အမိသစ်ပေးပြီးတော့မှထီနန်းတင်မြောက်တယ်လို့ကျမ်းစာမှာတွေ့ရဆိုလို့ချင်းတော့ယူဒနိုင်ငံရဲ့ယာဇပလင်ကိုဘသူကလာပြီးထိန်းချုပ်လဲဆိုရင်အေဂုတ်တုရှင်ဘုရင်နေခေါကလာပြီးထိန်းချုပ်တာဖြစ်ပါတယ်ယောခတ်ကိုနန်းချ၍တဲ့ယောယကိန်ကိုနန်းတင်ခြင်းဘသူလုပ်တာလဲဖာရောနေခေါဒါဆိုရင်ဣသရေလလူမျိုးတွေကကိုနိုင်ငံရဲ့အနာဂတ်ကိုကိုယ်ပိုင်ဖန်တီးခွင့်မရှိတော့တိုင်းတစ်ပါးကနိုင်ငံခြားကဘုရင်ကယူဒနိုင်ငံကိုသူ့လက်ခုပ်ထဲကရေကဲ့သို့သွန်ချင်သွန်မှောက်ချင်မှောက်ပုံစံမျိုးနဲ့စိုက်တယ်လို့ကစားတာဖြစ်ပါတယ်စိုက်တယ်လို့ကစားတာဒါဘာကြောင့်လဲယူဒလူမျိုးတွေဖျားသခင်ရှေ့မှာဒုစရိုက်ပြုခဲ့တဲ့
ရလက်တနည်းအားဖြင့်သူတို့စိုက်ခဲ့သောအရာကိုသူတို့ရိတ်သိမ်းခဲ့ရတာဖြစ်ပါတယ်ကဲနောက်ထပ်တစ်ခုယောခတ်ကိုနန်းချပြီးယောယကိန်ကိုနန်းတင်တယ်နောက်424 15စက္ကွန်မှာတော့ဗာတွေ့ရလဲယေခေါနိကိုနန်းချ၍ဇေဒကိကိုနန်းတင်ခြင်းလောက်ပြန်ပြီနောက်တစ်ခုနော်15 16 424 15 16 15ကနေစက္ကွန်ပေါ့ကျွန်တော်အဲ့ဒီဖတ်ပြမယ်အမှားဗာတွေ့ရလဲဆိုရင်ယေခေါနိနှင့်မေတော်အစရှိသောမိဖုရားများအရာရှိများနော်အာကြီးသောပြည်သားများအပေါင်းစစ်တိုက်ခြင်းကတက်ဆွမ်းနိုင်သောသူရှိသမျှခွန်အားကြီးသောသူ9000အထူးထူးအပြားပြားသောဆရာသမား1000တို့ကိုယေရုရှလင်မြို့မှဘာဗလုန်မြို့သို့လက်ရသိမ်းသွားလေ၏အမှဗာတွေ့ရလဲယေခေါနိဘုရင်ကိုဘာဗလုန်နိုင်ငံကစစ်တုံးမန်းအနေနဲ့ဖမ်းပြီးတော့သူတို့တိုင်းပြည်ကိုခေါ်သွားတယ်မြန်မာပြည်ကတီဘောမင်းကိုအိန္ဒိယနိုင်ငံကိုအင်္ဂလိပ်အစိုးရကဖမ်းဆီးခေါ်ဆောင်သွားတဲ့ပုံစံမျိုးပဲခေါ်သွားတယ်ခေါ်သွားပြီးသူတို့ဘာဆက်လုပ်လဲအပိုင်ငယ်ဆက်ခွန်မှာဘာဗလုန်ရှင်ဘုရင်သည်နေဗုခဒ်နေဇာပြောတာဖြစ်ပါတယ်ယေခေါနိဘထွေးတော့မတနိကိုဇေဒကိအမည်ဖြင့်မှဲ့၍ယေခေါနိအရာ၌နန်းတင်၏ဆောစောတုန်းကယောခတ်ကိုနန်းချပြီးယောယကိန်ကိုနန်းတင်တာတော့အေဂုတ်တုဖာရောပြည်နေခေါကလုပ်ခဲ့ပြီးအခုယေခေါနိကိုနန်းချပြီးဇေဒကိကိုနန်းတင်တဲ့ကိစ္စကိုတော့ဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာကထပ်လုပ်တာဖြစ်ပါတယ်ကိုတိုင်းပြည်ရဲ့အနာဂတ်ကိုကိုယ်တိုင်ဖန်တီးပိုင်ခွင့်မရှိတော့ကိုလက်ကိုချေမဟုတ်တော့ဘူးကိုနိုင်ငံထဲမှာသူ့လက်သူ့ချေဖြစ်နေတယ်ဘလောက်ဝမ်းနေဖို့ကောင်းလဲအားလုံးကရုပ်သေးရုပ်တွေအားလုံးကရုပ်သေးရုပ်ဖြစ်သွားတယ်ဒါပြောမယ်ဆိုဒုစရိုက်ရဲ့အခဒုစရိုက်ရဲ့ဘေးထွက်ဆိုးကျိုးဒုစရိုက်အားဖြင့်ခံစားရတဲ့စိုးမွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခု400အခန်းကြီး25အပိုက်ငယ်6အပိုက်ငယ်9အပိုက်ငယ်22မှာဘာတွေ့ရလဲဆိုရင်ဇေဒကိကိုလည်းနန်းချပြီးတော့ဇေဒကိရဲ့နေရာမှာဒီခါမှာတော့တော်ဝင်အမျိုးထဲကလူမဟုတ်ဘဲနဲ့ဂေဒလိဆိုတဲ့ပုဂ္ဂိုလ်ကိုပီအုပ်အရာ၌ခန့်နေဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျမ်းစာလေးကျွန်တော်ဖတ်ပြမယ်400အခန်းကြီး25အပိုက်ငယ်6အပိုက်ငယ်9ရန်သူတို့သည်တဲ့ရှင်ဘုရင်ကိုဖမ်းဆီးပြီးအဲ့ဒါကဇေဒကိကိုရည်ညွှန်းတာဖြစ်ပါတယ်ရန်သူတို့သည်ရှင်ဘုရင်ကိုဖမ်းမိပြီးဘာဗလုန်ရှင်ဘုရင်ရှိရာရိဗလမြို့သို့ခေါ်ဆောင်သွားကြ၏ဘာဗလုန်ရှင်ဘုရင်သည်ဇေဒကိမင်း၏အမှုကိုစစ်ကြောစီရင်သည့်အတိုင်းဇေဒကိမင်း၏သားတို့ကိုအဘမျက်မှောက်၌တတ်ကြ၏ဇေဒကိမျက်စိကိုလည်းဖောက်ပြီးမှသူ့ကိုချေးဝါကြိုးနှင့်ချီနှောင်၍ဘာဗလုန်မြို့သို့ယူသွားကြ၏စဉ်းစားတော့ဘလောက်ဝမ်းနေဖို့ကောင်းလဲဖခင်တယောက်ရဲ့မျက်စိအရှိမသားတွေကိုတတ်ပြတယ်သားတွေကိုတတ်တဲ့မြင်ကွင်းကိုမြင်ပြီးတာနဲ့သူ့မျက်စိကိုဖောက်ပြလိုက်တယ်ကျွန်တော်ထင်ပါတယ်ဒီမျက်စိကန်းသွားပြီမဲ့သူ့ရဲ့အမြင်အာရုံထဲမှာတော့သားတွေကိုတတ်တဲ့မြင်ကွင်းကတော့ကျွန်တော်ထင်တယ်ဖျောက်လို့ရမှာမဟုတ်နော်ဘလောက်ခံစားခက်မလဲပြီးဘာလို့လဲကြေးဝါဆိုတာတရားစီရင်ခြင်းရဲ့ပြရုပ်တစ်ခုဖြစ်တယ်ကြေးဝါကျိုးနဲ့ချီနှောင်ပြီးဘာဗလုန်မြို့ကိုခေါ်သွားတယ်နော်ဒါအပိုက်ငယ်6အပိုက်ငယ်9ပါကဲအပိုက်ငယ်22မှာဇေဒကိမရှိတော့တဲ့အခါမှာယူဒနိုင်ငံမှာဘာလုပ်လဲဘာဗလုန်ရှင်ဘုရင်သည်တဲ့ဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာ၏အခွင့်နှင့်ယူဒပြည်၌ကြံကျွင်းသောသူတို့ကိုအုပ်ရသောမင်းအရာ၌ရှာဖန်၏သားဖြစ်သောအဟိကံ၏သားဂေဒလိကိုခန့်ထားတော်မူ၏လို့ပြောပါဒါသူ့တော့ကျွန်တော်ဘလို့ကျမ်းစာရဲ့ကျမ်းသွားကျမ်းလာပေါ်မှာကျွန်တော်ရက်ပြီးတော့မှဂေဒလိကိုကျွန်တော်ပီအုပ်မင်းအရာလို့ပဲကျွန်တော်သတ်မှတ်ချင်ပါတယ်ဒါဘယင်စစ်မဟုတ်ဘူးဘယင်ခံနေဗုခဒ်နေဇာလွတ်ထားတဲ့နေဗုခဒ်နေဇာရဲ့အမိန့်ကိုနာခံရတဲ့ဘာဗလုန်အလိုတော်ကြီးဘာဗလုန်ဩဇာခံရုပ်သေးဘယင်တစ်ပါးဖြစ်တယ်ပြီးအုပ်မင်းဘလောက်ဝမ်းနေဖို့ကောင်းလဲဒါဆိုရင်စဉ်းစားလေယူဒနိုင်ငံရဲ့ထီးနန်းနဲ့ပတ်သက်တဲ့အုပ်ချုပ်ရေးရန်တရားကိုဘာဗလုန်နိုင်ငံကကြိုက်တယ်လို့ကစားတာယူဒနိုင်ငံနေရာမှာမိတ်ဆွေနေကြည့်ပါသူတို့ဘာမှဝေဖန်ပိုင်ခွင့်လည်းမရှိစောရကတက်ပိုင်ခွင့်လည်းမရှိကန့်ကွက်ပိုင်ခွင့်လည်းမရှိကိုယ်နိုင်ငံရဲ့ထီးနန်းကိုနိုင်ငံခြားတိုင်းပြည်ကကြိုက်တယ်လို့ကစားတယ်ကြိုက်တယ်လို့စုပ်ဖက်တယ်အာမတန်မန်ရှော့
ညင်သာမြင်နေရတယ်ကြည်သာကြည်နေရတယ်စိတ်ကသာမချမ်းသာတာဘာမှတော်လန်ဖို့လဲကိုမှဘာအင်အားမှမရှိမကျေနပ်ဘူးပြောရအောင်လဲဘာမှလှုပ်လို့မရနော်စစ်ရှုံးနေပြီလေတိုင်းပြည်ကဖွညံ့ကြည်နေပြီတိုင်းတစ်ပါးကိုစစ်ရှုံးပြီရပုကနေစားစစ်သုံးချိန်ထိုးပြီးတော့မှဗိမာန်တော်ကိုလည်းမီးရှို့ဖျက်ဆီးပြီတိုင်းပြည်ကတကယ့်ကိုဟလာတုတ်တန်တစားပြင်လို့အနေထားရောက်သွားပြီနော်ဆင်းရဲတဲ့သူတွေကြောကုန်းတဲ့သူတွေသုံးစားလို့မရတဲ့သူတွေလောက်ပဲတိုင်းပြည်မှာကြံတော့တယ်ဗျာကောင်းပါပြီဆိုတဲ့အရာတွေမှာဒိုင်ရင်လာတို့လိုလူငယ်နုနုထွတ်ထွတ်လေးအားလုံးစစ်သုံးမအနေနဲ့တိုင်းတစ်ပါးခေါ်သွားပြီလူသားအရင်းမြစ်တွေအကုန်ပါသွားပြီဘန္တာချင်းငွေတွေပါသွားဗိမာန်တော်ဘန္တာတွေနန်းတော်ဘန္တာတွေပါသွားပြီရှိတဲ့တိုက်တာအဆောက်အဦတွေဗိမာန်တော်တွေနန်းတော်တွေအကုန်လုံးမီးရှို့ဖျက်ဆီးခံရပြီတိုင်းပြည်ကချွတ်ချုံကျသွားပြီဘာကြောင့်လဲနောက်ဆုံးယူဒနိုင်ငံရဲ့မင်းများဟာသူ့စိတ်မပြုတ်ဘဲနဲ့ဒုစိတ်ကိုပြုတ်ခဲ့တဲ့အတွက်ကြောင့်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ကဲနောက်တစ်ခုကြည့်ရအောင်အမိသစ်ပေးခြင်းအားလုံးသိပါတယ်နော်ဒိုင်ရင်လာတို့ဒီပင်လင်ကျမ်းစာထဲမှာဗာတွေ့ရလဲနာမည်အပြောင်းခံရတယ်အားလေးကျွန်တော်ဖတ်ပြဒိုင်ရင်လာအနာဂတ်ကျမ်းအခန်းကြီး1မှာသာရဘုရားနာမနဲ့ဆက်နွယ်တဲ့ဒိုင်လာတို့တငယ်ချင်းတွေရဲ့နာမည်တွေကိုဘာဘလုံနတ်ဖျားတွေနဲ့သက်ဆိုင်တဲ့အမီနာမအနေနဲ့သူတို့အပြောင်းလဲခံခဲ့ရတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။အဲ့မှာဒိုင်လာနဂတိကျမ်းခန်းကြီး1เนาะကျွန်တော်တို့အပိုက်ငယ်9မှာမင်းမစိုးအုပ်သည်ထိုသူတို့၏အမီနာမထိုသူတို့ကိုအမီနာမလဲ၍ဒိုင်လာကိုဗေလတရှာဇာဟာနနိကိုရှာဒရက်မိရှေလကိုမေရှက်အာဇရိကိုအဘေဒနေဂောဟုအတိအမီတစ်ကိုပေး၏နာမည်တွေအပြောင်းခံရတယ်နာမည်တွေအပြောင်းခံရတယ်တကယ်တော့ယူဒလူမျိုးတွေကသူတို့နာမည်ကိုအရန်တန်ဖိုးထားတယ်နော်ဒီနာမည်တွေကကျွန်တော်မြင်ပါတယ်လေဝိတွေဟိပရိုဟိတ်တွေမှာအစမိဘတွေကသေးသေးချာချာကိုအတိတ်ပဲရှိရှိနဲ့မှဲ့ထားတဲ့နာမည်တွေဖြစ်ပါတယ်အခုလဲဘာတွေ့ရလဲအေလျာကိန်ကိုယောယကိန်လို့နာမည်ပြောင်းပြစ်လိုက်တယ်မတနိကိုဇေဒကိလို့အမီနဲ့ဘာလို့လဲမှဲ့ပြစ်လိုက်တယ်ကိုနာမည်တောင်ကိုမပိုင်တဲ့ဘဝစဉ်းစားကြည့်ကျွန်တော်လူဟာကိုယ့်ရဲ့အမီနာမကိုအများအပြည့်တန်ဖိုးထားတာဖြစ်တယ်ကိုအမီနာမကိုတော်တော်လေးတန်ဖိုးထားတယ်အမီနာမတစ်ခုရဖို့ဆိုတာလွယ်တာမဟုတ်ဘူးနော်မိဘပေးထားတဲ့အမီနာမဖြစ်တဲ့ကြောင့်ကိုအမီနာမကိုအများစုကတန်ဖိုးထားတယ်ဂယုစိုက်တယ်ဒါလူမျိုးတိုင်းရဲ့ဟာလူမှုအတိုင်းဝိုင်းရဲ့ထုံးပုံအစဉ်လားလုပ်တဲ့အရာဖြစ်ပါတယ်ဒါပေမဲ့ဒီမှာဘာဖြစ်နာမည်တွေအပြောင်းခံရတယ်ဘယ်လောက်ဝမ်းနည်းဖို့ကောင်းလဲနော်တသက်လုံးအေလာကိန်လို့တိလာတဲ့လူကယောယကိန်ဖြစ်သွားတယ်တသက်လုံးမတနိလို့တိလာတဲ့လူကဇေဒကိဖြစ်သွားတယ်နာမည်တွေကိုချိန်လိုက်တာဒီခေတ်မှာဗျာဟလာအလုံမှာတစုံတစ်ယောက်ကဟာမင်းနာမည်ကြီးကတောဆန်လိုက်တာမင်းနာမည်ကဟလာမင်းရဲ့တိုင်းရင်းသားနာမည်ကြီးကခေါ်ရတာရှာခလုတ်တိုက်လိုက်တာပြောင်းလိုက်ပါအောက်တက်ပဲနော်နိုင်ငံခြားမှာအလုပ်လုပ်တဲ့ကျွန်တော်နိုင်ငံသားတော်တော်များများဆိုရင်နာမည်တွေပြောင်းလိုက်ရတယ်နာမည်အတူလေးတွေဖြစ်သွားအင်္ဂလိပ်နာမည်လေးတွေဖြစ်သွားတယ်ဗျာဘာကြောင့်လဲကိုမပိုင်တာအလုံမှာကိုနာမည်ကြီးကိုခေါ်ဖို့ကမလွယ်တော့သူတို့ကခေါ်လို့လွယ်မဲ့နာမည်ပြောင်းပြစ်လိုက်တယ်ဆိုတော့ဒီမှာကျွန်တော်ပြောချင်တဲ့ပေးချင်တဲ့သတင်းစကားကဘာလဲဆိုရင်ရန်သူပြုတ်သောအမှုနာမည်တွေပြောင်းတာဒါလည်းပြောမယ်ဆိုရင်ကာယကံရှင်ကိုအနုနည်းနဲ့စော်ကားတာပဲဗျအနုနည်းနဲ့စော်ကားတာကာယကံရှင်ကိုယ်တိုင်ကနာမည်ပြောင်းချင်တယ်ဆိုတာတက္ကန္တပေါ့ကာယကံရှင်မပြောင်းချင်တဲ့နာမည်ကြီးကို by force နဲ့နော်အနိုင်ကျင့်ပြီးတော့နာမည်အတင်းပြောင်းခိုင်းတာအရင်တော့ကအီလာကိန်လို့ခေါ်ရင်ခမညာလို့ထူးတဲ့လူကိုရောရဲ့ကိန်လို့ခေါ်တဲ့အခါမှာခမညာလို့ထူးခိုင်းတာလွယ်တော့မလွယ်ဘူးနာမည်ဟောင်းနဲ့အသားကျနေပြီနာမည်အသစ်ပြောင်းတယ်နော်ဟိုကလေးပေါက်စနာဘွားမှာနာမည်ပြောင်းတော့တော်သေးတယ်အခုကအသက်20ကျော်လောက်မှနာမည်အပြောင်းခံရတာစဉ်းစားကြည့်ဘလောက်နာကျင်စရာကောင်းလဲအမီနာမကိုတန်ဖိုးထားတဲ့ယူတွေအတွက်ဆိုဒါကတော်တော်လေးကိုခံကျင်းစရာကောင်းတဲ့ကိစ္စဖြစ်ပါတယ်နာမည်တွေချင်းခံရတယ်ကဲနောက်ရန်သူဘာလုပ်သေးလဲနော်စစ်ချီချင်းနဲ့တင်သွားချင်းကိုယ်နိုင်ငံကသူများနိုင်ငံကိုစစ်သွားတိုက်တယ်ဆိုရင်ကိုယ်နိုင်ငံက
ကတ်တာပုတ်လို့ခေါ်တဲ့ပြုတ်တော်သူနေရာမှာရှိတာဖြစ်ပါတယ်သူများနိုင်ငံကကိုယ့်နိုင်ငံကိုစစ်လာတိုက်တာကိုကခုခံစစ်အနေနဲ့တိုက်ရတယ်ဆိုရင်တော့ကိုယ့်နိုင်ငံကပြုတ်လောက်ခံဆိုတဲ့ကံပုတ်နေရာမှာရှိတာဖြစ်ပါတယ်ကျမ်းစာမှာ423ပိုက်ငယ်34မှာပြောလဲဖာရောနေခေါ်သည်ယောခတ်ကိုအေဂုတ်တုပြည်သို့ယူသွားကြက်ကလေးငှက်ကလေးလိုပဲနော်ယူဒနိုင်ငံရဲ့ဘုရင်တယောက်ကိုအေဂုတ်တုဖာရောဘီနေခေါ်ကကြက်ကလေးငှက်ကလေးဖမ်းတယ်လို့အေးစစ်စစ်ခေါ်သွားတာဘလောက်ဝမ်းနေဖို့ကောင်းလဲယူဒလူမျိုးတွေတော့တော်တော်လေးခံပြင်းပါကိုယ်နိုင်ငံရဲ့အကြီးမားဆုံးအရိုက်အရာရှိတဲ့သူကိုကြက်ကလေးငှက်ကလေးဖမ်းတယ်လို့စိတ်တယ်လို့လောက်တာဟိုကနောက်424အပိုက်ငယ်1မှာပြောလဲနေဘုတ်ကနေဇာသည်ခြီလာ၍စစ်လာတိုက်တာနော်ကိုကအင်ရှင်အနေနဲ့စစ်ပွဲကိုဧခံရတာရန်သူကတကူးတကလာနေချဲတာပြောဆိုရန်သူကရန်လာစတာရန်သူကကို attack လာလုပ်တာကိုကခံနေရတာကိုကအတိုက်ခံရတာရန်သူကကိုလာတိုက်တာအဲ့ဒါဘာကြောင့်ဖြစ်သွားလဲဒုစရိုက်ပြုတဲ့အတွက်ကြောင့်ဖြစ်ပါတယ်နော်နောက်ဘာတွေ့ရလဲအခန်းကြီး424ပိုက်ငယ်2မှာထာဝရဘုရားသည်ခါလဒဲတပ်သားရှုရိတပ်သားမောဘတပ်သားအာမုန်တပ်သားတို့ကိုစစ်ချီစေ၍လို့ပြောပါတယ်စဉ်းစားနော်ဘုရားအခွင့်တော်နဲ့ခွင့်ပြုလိုက်တယ်ဗျာရန်သူတွေကလာတိုက်တာဟာမနေမနှောနော်ကျွန်တော်မြင်ပါတယ်ဒီရှုရိတပ်သားတွေမောဘတပ်သားတွေအာမုန်တပ်သားတွေဆိုတာဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာရဲ့ခါလဒဲစစ်တပ်ရဲ့လက်အောက်မှာစစ်မှုထမ်းတဲ့တပ်စုတပ်ဖွဲ့တွေဖြစ်ပါလိမ့်မယ်ကျွန်တော်ဒုတိယကမ္ဘာစစ်မှာเนาะကျွန်တော်ဒီဂျပန်ကတရုတ်နိုင်ငံကိုပဲဖြစ်ဖြစ်မြန်မာပြည်ကိုပဲဖြစ်ဖြစ်ကျူးကျော်တဲ့အခါမှာဒီရှေ့မီနောက်မီလူတွေပြောပြချက်အရာဆိုရင်ဂျပန်စစ်တပ်ထဲမှာအဓိကပါလာတဲ့သူတွေဟာဂျပန်စစ်ဆိုတာထက်တောင်ကိုရီးယားသားတွေเนาะတောင်ကိုရီးယားတွေပါတယ်များအများစုဒါပေမဲ့တောင်ကိုရီးယားလူမျိုးဖြစ်တော်ညာလဲသူတို့ကဘာလဲဆိုရင်ကိုရီးယားလူမျိုးဖြစ်တော်ညာလဲ sorry အဲ့တော့တောင်ကိုရီးယားမြောက်ကိုရီးယားမကွဲသေးဘူးကိုရီးယားလူမျိုးဖြစ်တော်ညာလဲသူတို့ဟာဂျပန်စစ်တပ်မှာစစ်မှုထမ်းတဲ့ဂျပန်စစ်တပ်ရဲ့ဝတ်စုံကိုဝတ်ထားတဲ့ကိုရီးယားလူမျိုးတွေဟိုတလောကကျွန်တော်သားအငယ်ကဒီရုပ်ရှင်တွေကြည့်တယ်သူကအခုတလောသူကဒီစစ်ကားတွေစိတ်ဝင်စားတယ်နော်ဘာတွေကြည့်လဲဆိုရင်နပိုလီယန်ဘိုနာပတ်နဲ့ပတ်သက်တဲ့ပြင်သစ်အင်္ဂလိပ်စစ်တိုက်တဲ့စစ်ကားတွေပြီးလို့ရှိရင်ဒီအာဖရိကတိုက်မှာရှိတဲ့ဇူရူးတွေနဲ့အင်္ဂလိပ်တွေစစ်တိုက်တဲ့စစ်ကားတွေနောက်ပြီးတော့မှဒီနယ်သာလန်နိုင်ငံမှာရှိတဲ့လယ်သမားတွေနဲ့ဟာလာအင်္ဂလိပ်တွေစစ်တိုက်တဲ့စစ်ကားတွေကြည့်ရင်သူကဘာစိတ်ဝင်စားဆိုအင်္ဂလိပ်တွေနဲ့ဗမာတွေနဲ့တိုက်တဲ့ရုပ်ရှင်လဲရှိများရှိမလားဆိုသူက YouTube မှာလိုက်ရှာတယ်ဗျာသူကဘာသွားတွေ့လဲဆိုရင်ကျွန်တော်ဒီလွန်ခဲ့တဲ့15နှစ်လောက်ကရိုက်ထားတဲ့အနှစ်20လောက်ဖြစ်မှန်းနဲ့တူတယ်သူကြုံမခံပြီဆိုတဲ့ရုပ်ရှင်ကိုသူကသွားတွေ့တယ်တွေ့တော့သူကကြည့်တယ်ကြည့်ရင်းနဲ့သူကကျွန်တော်ဘာပြောလဲဆိုတော့ဒီအင်္ဂလိပ်စစ်သားတွေကအင်္ဂလိပ်နဲ့လည်းမတူဘူးတဲ့နော်ဗမာရုပ်တွေပဲတကယ်တော့ဗမာတွေပဲလေဗမာတွေကပဲတရုပ်ဆောင်တာမျက်နှာတွေကိုဖြူအောင်လုပ်ထားပြီးတော့နောက်သူ့ကိုလည်းကျွန်တော်ရှင်းပြတယ်ဟုတ်တယ်သားအင်္ဂလိပ်စစ်တပ်တော့ဟုတ်တယ်ဒါပေမဲ့အင်္ဂလိပ်စစ်သားတွေကခေါင်းဆောင်ပိုင်းမှာပဲရှိတယ်အများအားဖြင့်တော့အင်္ဂလိပ်ရဲ့ကိုလိုနီဖြစ်တဲ့ဟာလာအိန္ဒိယစစ်သားတွေကဒီအင်္ဂလိပ်စစ်တပ်နာမည်ခံပြီးတော့မြန်မာပြည်ကိုလာတိုက်တယ်ဆိုပြီးကျွန်တော်သူ့ကိုရှင်းပြတယ်ကျွန်တော်ပြောချင်တာဒီသဘောတရားပဲအခုပြောတဲ့မောဘာတို့အာမုံတို့ရှူရီတို့ဆိုတာဘာဗလုန်နိုင်ငံရဲ့ဩဇာခံနိုင်ငံငယ်လေးတွေဖြစ်ပြီးဘာဗလုန်စစ်တပ်နဲ့အတူပါလာတဲ့အစုအဖွဲ့တွေဖြစ်ပါတယ်နောက်424ပိုက်ငယ်30မှာနေဗုခဒ်နေဇာ၏ကျွန်တို့သည်စစ်ချီ၍ဝိုင်းထားတယ်ယေရုရှလင်မြို့ကိုပြောတာဖြစ်ပါတယ်24:17မှာနေဗုခဒ်နေဇာသည်ကိုယ်တိုင်ရောက်၍မြို့ကိုဝိုင်းထားတယ်။အဲ့မှာတွေ့ရမယ်နော်။ဘာဗလုန်လူမျိုးတွေဘက်ကပြုတ်လုသူနေရာမှာနေရာယူထားတယ်ဆိုတာကိုကျွန်တော်မိတ်ဆွေကိုမြင်စေချင်တာဖြစ်ပါတယ်။424:73မှာဗိမာန်တော်ဘန္တာနန်းတော်ဘန္တာရှိသမျှကိုတင်သွားတယ်။ယူသွားတာ။ပြီးရင်424:14မှာယေရုရှလင်မြို့သားမူမတ်ခွန်အားကြီးသောစစ်သူရဲ့1000အထူးထူးအပြပြသောဆရာသမားအပေါင်းတို့ကိုတင်သွားတယ်။ပြီးရင်424:15-16မှာယေခေါနိနှင့်မေတော်အစရှိသောဆောစောကျွန်တော်ဖတ်ပြီးသွားပါပြီ။အချင်းချုပ်လိုက်မယ်။အထူးထူးအပြပြသောဆရာသမား1000တို့ကိုဘာဗလုန်မြို့သို့လက်ရတင်သွားတယ်။တင်သွားတယ်ယူသွားတယ်လက်ရတင်သွားတယ်
ဒီစကလုံးနဲ့အားလုံးကဘာတွေ့ရလဲစစ်ချီချင်းနဲ့တိမ်သွားချင်းရန်သူကကိုယ့်ပေါ်မှာအနိုင်ယူပြသွားတာရန်သူကကိုယ့်ပေါ်မှာအသာစီးရနေတာဆိုတော့အရင်တုန်းကနော်အရင်တုန်းကဘယ်လိုရှိလဲဆိုရင်ဣသေလလူမျိုးတွေဖျားစကားနားမထောင်ဘူးအဲ့ခါမှာသူတို့ကျွန်တော်ခံရတယ်နော်ကျွန်တော်424ပိုက်ငယ်1မှာဘယ်လိုခံရလဲ424ပိုက်ငယ်1မှာယောယကိမ်မင်းလက်ထက်ဘာဗလုန်ရှင်ပြန်နေဘုကနေဇာသည်ခြီလာ၍ယောယကိမ်သည်တဲ့3နှစ်ကျွန်ခံပြီးမှတွေ့လိမ့်မယ်နော်အရင်တုန်းကရန်သူကကိုယ်နိုင်ငံကိုလာတိုက်တယ်ကိုစစ်ရှုံးသွားတယ်ကိုသူ့နိုင်ငံကိုမဖမ်းသွားဘူးကိုနိုင်ငံမှာကိုဘရင်ဆက်လုပ်ပြီးတော့ကိုလိုနီလက်အောက်ခံနိုင်ငံတနိုင်ငံအနေနဲ့ကိုနိုင်ငံထဲမှာနေထိုင်ရင်းနဲ့ကိုကကျွန်ပြုတ်ခံရတာဖြစ်တယ်။ကောင်းတော့မကောင်းဘူး။ဒါပေမဲ့မဆိုးသေးဘူးလို့ပြောလို့ရတယ်။အခုတော့မဟုတ်တော့ဘူး။ယခင်ကမိမိပြည်မှာကျွန်ခံရတဲ့ယူဒလူမျိုးတွေကယခုအခါမှာတိုင်းတစ်ပါးကိုသိမ်းသွားခြင်းခံရပြီးနိုင်ငံခြားတိုင်းပြည်မှာနိုင်ငံခြားလူမျိုးတွေရဲ့ကြားထဲမှာသွားပြီးတော့မှကျွန်ပြုတ်ခံရတာဖြစ်ပါတယ်600ခန်းကြီး36ကိုကျွန်တော်ဖတ်ပြခြင်းတယ်နော်636 19ရဲ့20ရဲ့636 19 20ဗိမာန်တော်ကိုလည်းမီးရှို့၍ယေရုရှလင်မြို့ရိုးကိုဖြိုဖျက်ကြ၏မင်းအိမ်ရှိသမျှတို့ကိုလည်းမီးရှို့၍မြို့တစားအကောင်းအမြတ်ရှိသမျှတို့ကိုဖျက်ဆီးကြ၏ဒါဗိနှင့်လွတ်တော်သူတို့ကိုဘာဗလုန်မြို့သို့သိမ်းသွား၍သူတို့သည်ပရတိနိုင်ငံမတီမီတိုင်အောင်ရှင်ဘုရင်ထံသားတော်မြေတော်ထံ၌ကျွန်ခံလက်နေရကြ၏တမိုင်းရဲ့နောက်ခံအရာဆိုရင်ဘာဗလုန်အင်ပါရာကိုနောက်ပိုင်းမှာမေဒိပေရတိလို့ခေါ်တဲ့မေဒိုပါရှားအင်ပါရာကအနိုင်ရတာဆိုလို့ရှိရင်ဘာဗလုန်အင်ပါရာကိုမေဒိုပါရှားအင်ပါရာကစစ်မနိုင်မချင်းဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာရဲ့သားမြေးတွေလက်ထက်မှာဒီသိမ်းသွားခြင်းခံရတဲ့ယူဒအမျိုးသားတွေဟာနိုင်ငံခြားတိုင်းပြည်မှာဘာလို့လဲကျွန်ပြုတ်ခံရတယ်အရင်တုန်းကကိုယ်တိုင်းပြည်မှာနေပြီးကျွန်ပြုတ်ခံရတာစိုးတော့မစိုးသေးဘူးလို့ပြောလို့ရတယ်အခုကတော့သူများတိုင်းပြည်ကိုစစ်တုံးမှန်းအနေနဲ့ခေါ်သွားခြင်းခံရပြီးနိုင်ငံခြားမှာမျက်စိတငယ်နားတငယ်နဲ့ကျွန်ပြုတ်ခံရတာဖြစ်တယ်တရားဝါကျမ်းခန်းကြီး28ပိုက်ငယ်2မှာဗာပြောလဲစကားတော်ကိုနားထောင်ရင်နဲ့ခံရမယ်ကောင်းကြီးမင်္ဂလာတွေအဲ့ထက်မှာအပိုက်ငယ်73မှာဗာတွေ့လဲအများကြီးရှိပါတယ်ကျွန်တော်လူရင်းပဲပြောမယ်ဖျားစကားကိုနားထောင်ရင်နဲ့ဖျားစကားကိုနားထောင်တဲ့သူကဥကောင်းဖြစ်မယ်တဲ့အမိမဖြစ်ဘူးတဲ့ဥကောင်းဆိုတာဘာလို့ဆိုလို့လဲပြုတ်လုသူနေရာမှာကိုကရှိမယ်ကိုကကတ်တာပုတ်နေရာမှာကိုကနေရာရမယ်ကိုကအသာစီးလို့ပြောချင်တာဒါပေမဲ့တဲ့တရားဝါ28ပိုက်ငယ်15မှာတော့စကားတော်ကိုနားမထောင်ရင်အပိုက်ငယ်44မှာဗာဆက်ပြောလဲကျွန်တော်တို့ကဥကောင်းမဖြစ်တော့ဘဲနဲ့အမီးဖြစ်မယ်တဲ့အမီးဆိုတာကံဘုတ်ပြုတ်လုခံဣသေလလူမျိုးတွေကဒါဝိဒ်လက်ထက်မှာတုန်းကဥကောင်းဖြစ်ခဲ့ဘူးတဲ့ဒါပေမဲ့ယူဒပြည်ရဲ့နောက်ဆုံးမင်းလေးဆက်လက်ထက်မှာတော့ယူဒလူမျိုးတွေကဘာဖြစ်သွားလဲဥကောင်းမဟုတ်တော့ဘဲနဲ့ဖာရောဘုရင်တွန်းချင်းတွန်းမှောက်ချင်းမှောက်ဟာလာဖာရောဘုရင်ရဲ့လက်ခုပ်ထဲကရေဘာဗလုန်ရှင်ဘုရင်တွန်းချင်းတွန်းမှောက်ချင်းမှောက်ဘာဗလုန်ရှင်ဘုရင်လက်ခုပ်ထဲကရေအနေနဲ့သူတို့ဒီပြုတ်သူနေရာမှာမရှိတော့ဘဲနဲ့ပြုတ်လောက်ခံနေရာမှာသူများလက်ခုပ်ထဲကရေသူများကြိုက်တယ်လို့ကြိုးကင်ခြေလည်မှုကိုခံရတဲ့သူများအဖြစ်ဥကောင်းမှသည်အမီးအဖြစ်တို့အဆင့်အတန်းနှိမ့်ကျသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ချစ်တော်အမိဖညီကောင်မတို့နှုတ်ကပတ်တော်ရဲ့စေစော်မှုနဲ့နှုတ်ကပတ်တော်ရဲ့ပုံသွင်းပြုပြင်မှုကိုမိတ်ဆွေဝန်ခံမယ်ဆိုရင်တော့ရှိသောနေရာတိုင်းမှာရောက်သောနေရာတိုင်းမှာမိတ်ဆွေကိုဘုရားသခင်ကဥကောင်းအနေနဲ့ကောင်းကြီးပေးချီးမြှောက်မှာဖြစ်ပါတယ်ဟာလေလုယာဒါပေမဲ့နှုတ်ကပတ်တော်ရဲ့စေစော်မှုနှုတ်ကပတ်တော်ရဲ့ပုံသွင်းပြုပြင်မှုကိုမခံယူဘဲနဲ့ဟလာငါမြင်ငါဆိုင်စကိုင်းပဲရောက်ဆိုတဲ့ပုံစံမျိုးငါလီငါထိုးပကိုးပဲရောက်ဆိုတဲ့ပုံစံမျိုးနဲ့ကိုယ်စိတ်ကြိုက်အသက်ရှင်မယ်ဆိုရင်တော့ကျွန်တော်တို့ဟာရောက်သမျှနေရာရှိသမျှနေရာတွေမှာကျွန်တော်တို့ဟာအမိတိဟူသောသူများပြုသမျှနှုရတဲ့ဘဝကိုကျွန်တော်တို့ရောက်သွားနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ယုံကြည်သူဆိုတာလောကရဲ့မှောက်လန့်ခြင်းကိုပိုးဆိုးပက်ဆက်ခံရတဲ့သူတွေမဟုတ်ဘဲနဲ့လောကကိုဖျားရဲ့မဆာမှုဖျားအစွမ်းနဲ့မှောက်လန့်တဲ့သူတွေဖြစ်ဖို့ဖျားသခင်ကလိုချင်တာဖြစ်ပါတယ်
နာရှိတော်သူမိဒီကကြားပါစေတမန်တော်ဝိတ္ထုခန်းကြီး7ခွန်အပိုင်းငယ်6ကိုကျွန်တော်ကြည့်တဲ့အခါမှာပေါလုနဲ့သူ့ရဲ့အဖွဲ့သားတွေဧဝံဂေလိဟောရင်းနဲ့သူတို့သက်တာလောနိမြို့ကိုရောက်ခဲ့တာဖြစ်ပါတယ်အဲ့ချိန်မှာဧဝံဂေလိတရားဟောတဲ့အခါမှာဧဝံဂေလိတရားကိုယုံကြည်ခြင်းနဲ့တုတ်ပြန်တဲ့အပေါင်းသဘောဆောင်တဲ့အဖွဲ့လည်းရှိသလိုဧဝံဂေလိတရားရဲ့တစ်ဖက်မှာအုပ်စုဖွဲ့ပြီးတော့မှစန့်ကျင်တဲ့အုပ်စုလည်းရှိလာတာဖြစ်ပါတယ်အဲ့လိုမျိုးဧဝံဂေလိတရားနဲ့ပတ်သက်ပြီးယုံရင်းဆန်ခတ်အမှုတွေဖြစ်တဲ့အခါမှာတမန်တော်7:6မှာဗာပြောလဲမတွေ့လျင်နဲ့ယာတုံနှင့်ညီအကိုအချို့တို့ကိုမင်းအရာရှိတို့ထံသို့ဆွဲငင်၍နော်ပေါလုတို့ဧဝံဂေလိဟောတဲ့အခါမှာအမှအုပ်အုပ်တဲတဲဖြစ်ကြတယ်ပေါလုတို့လက်ခံတဲ့နေရာမှာပေါလုတို့ကိုလာရှာတဲ့အခါမှာပေါလုတို့မရှိတဲ့အတွက်ကြောင့်သူတို့ကအင်ရှင်တွေကိုလက်ခံထားတဲ့အင်ရှင်တွေကိုဖမ်းဆီးတယ်အဲ့ခါမှာယုံတော်မှာသူတို့ဘာပြောလဲမင်းအရာရှိတွေစီမှာလောကီနိုင်ငံကိုမှောက်လန်သောဤသူတို့သည်ဤအရက်တိုင်အောင်ရောက်ကြပါပြီပြောချင်တာပါလေအဲ့ခေတ်တုန်းကခရိယန်တွေရောက်သွားသမျှနေရာတိုင်းမှာလူမှုအတိုင်းဝိုင်းကြီးက upside down ဖြစ်သွားတယ်ပြောင်းပြန်ဖြစ်သွားတယ်ရုပ်ထုကူးကွယ်တဲ့သူတွေရုပ်ထုမကူးကွယ်တော့ဘလောက်တောင်ဆိုးသွားလဲနော်ဒီရွှေပဒိန်အသက်နဲ့ဒီဖယားရုပ်ထုငငယ်လေးတွေလုတ်တဲ့ပဒိန်သမားတွေတောင်မှထမင်းအိုးကွဲတဲ့အနေအထားအထိအဲဆိုဒီရုပ်ထုစင်တူကိုးကွယ်တဲ့တပားအမျိုးသားတွေကဧဝံဂေလိတရားကိုကြားပြီးတော့မှကိုးကွယ်မှုပြောင်းသွားတဲ့အခါမှာဒီရုပ်ထုတွေကိုပြုလုပ်ပြီးစီးပွားရှာတဲ့သူတွေကအယောင်းဝယ်မဖြစ်တော့တဲ့အနေအထားအထိသူတို့စီးပွားပြတ်သွားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်နော်ဆိုလိုချင်တာပါလေအရက်တောက်တဲ့သူတွေအရက်မတောက်တော့ဘူးအကျင့်စရိုက်တာပြောင်းလဲသွားတယ်အကျင့်မကောင်းတဲ့သူတွေအကျင့်ကောင်းလာတယ်ပြောချင်တာဧဝံဂေလိတရားရောက်သွားတဲ့နေရာတိုင်းမှာ upside down ဖြစ်တယ်အရာရာဟာပြောင်းပြန်ဖြစ်သွားတယ်အဆိုးတွေအကောင်းဖြစ်လာတယ်မလိမ္မာတဲ့သူတွေလိမ္မာလာတယ်ချီးညီတန်းတဲ့သူတွေချီးမွမ်းလာတယ်ညှဉ်းညူးတဲ့သူတွေကတန့်ရှင်းလာတယ်ဒီနေ့ချက်သွားမိတ်ဆွေယုံကြည်သူကိုလောကကပြုတ်ချင်သမျှပြုတ်ဖို့ဘုရားသခင်မလိုချင်ပါလောကကိုဘုရားရဲ့နာမဘုရားရဲ့အစွမ်းနဲ့ကျွန်တော်တို့ကမှောက်လန့်ဖို့နှုတ်ပယ်ဖြိုချဖျက်ဆီးဖို့ဘုရားကအလိုတော်ရှိတာဖြစ်ပါတယ်ဒါဝိဒ်တို့လက်ထက်တုန်းကတော့ဘုရားရဲ့အခွင့်အာဏာနဲ့နိုင်မြစ်ကနေယူဖရေးတိမြစ်စัจ जा ဒေသမှာယူဒနိုင်ငံကိုအောင်မြင်စွာတည်ထောင်နိုင်ခဲ့တယ်။ဘုရားဘုန်းထင်ရှားခဲ့တယ်။ဒါပေမဲ့အခုယူဒနိုင်ငံရဲ့နောက်ဆုံးမင်းလေးဆက်လက်ထက်မှာတော့တိုင်းပြည်ဟာတိုင်းတစ်ပါးတွေရဲ့အရှိမသိငယ်စရာကောင်းပြီးတော့မှတိုင်းတစ်ပါးတွေရဲ့စတွဲခွက်မှာပက်လက်မျောပြီးတော့မှတိုင်းတစ်ပါးတွေရဲ့နင်းပြဘဝကိုရောက်မှန်းမသိရောက်ပြီးတော့မှသူတို့အနိုင်ကျင့်ခံခဲ့ရတယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။တကယ်တော့ဒီအရာအားလုံးရဲ့ဇစ်မြစ်ကတော့ဖယားသခင်ရဲ့နှုတ်ကပတ်တော်ကိုလစ်လူရှုပြီးတော့ဒုစရိုက်ကိုအသက်တာထဲမှာနေရာပေးတဲ့အမှုရာပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်သင်ခန်းစာနှိကုံးချုပ်မယ်ဆိုရင်ဒီနေ့ကျွန်တော်ဒီယူဒနိုင်ငံရဲ့နောက်ဆုံးမင်းလေးဆက်ကနေကျွန်တော်သင်ခန်းစာယူရအောင်။ကျွန်တော်တို့လည်းအသင်းတော်ခေတ်ရဲ့နောက်ဆုံးနေ့ရက်ကာလတွေမှာကျွန်တော်တို့အသက်ရှင်နေရတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့နောက်ဆုံးနေ့ရက်ကာလတွေကသူတို့လူအနှုတ်သဘောဆောင်မလား။ဒါမှမဟုတ်ရင်ကျွန်တော်တို့ရဲ့နောက်ဆုံးနေ့ရက်ကာလတွေကအမီးအနေနဲ့ဟာလာအနိုင်ကျင့်ခံရပြီးတော့မှမကုံဆုံးမဲနဲ့ဥကောင်းအနေနဲ့နော်လောကကိုအနိုင်ရပြီးလောကကိုအောင်မြင်ပြီးတော့ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ကျွန်တော်တို့ဟာလာသွာလာအသက်ရှင်တဲ့သူတွေဖြစ်မလားဒီနေ့ပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်မိတ်ဆွေကိုလောကမှာဘုရားသခင်ထားတာရှုံးနိမ့်သောသူများအနေနဲ့ဘုရားထားတာကိုပါလောကမှာဘုရားသခင်မိတ်ဆွေကိုထားတာအောင်မြင်သူထက်အောင်မြင်သောသူအောင်မြင်ခြင်းရဲ့ဘက်တော်သားများအနေနဲ့ဖခင်ရဲ့နာမဖခင်ရဲ့ဘုန်းတော်ဖခင်ရဲ့အသက်တာကိုကျွန်တော်တို့အသက်ရှင်သမျှကာလပတ်လုံးထင်ရှားစေဖို့ဖြစ်ပါတယ်ဟာလေလုယာဒါကြောင့်နောက်ဆုံးသောကာလမှာအသက်ရှင်ရတဲ့သူတွေဖြစ်သည့်အားတော်စွာယူဒမင်းများရဲ့နောက်ဆုံးသောနေ့ရက်ကာလကဲ့သို့နော်တကယ်ပဲအကြီးတန်းနဲ့အချိန်နာရီတွေကိုဖြတ်တန်းရတဲ့ဘဝမျိုးမဟုတ်ဘဲနဲ့အလင်းရောင်တောက်ပတဲ့ဖခင်သခင်ရဲ့ဂုဏ်သတင်းဟာလာမွေးပြန်သင်းတဲ့အတွေ့အကြုံအသက်တာတွေအသက်ရှင်ခြင်းအဖြစ်ကြံရှိတဲ့အသင်းတော်ခေတ်ရဲ့နေ့ရက်ကာလတွေမှာဖခင်ဘုန်းကိုတည်ဆောင်ထင်ရှားတဲ့သူတွေဖြစ်စေဖို့နှုတ်ကပတ်တော်အဖြစ်ကျွန်တော်တိုက်တွန်းအားပေးချင်ပါတယ်။ရောက်တိုင်းပေါ်မှာဖခင်ရှင်ကောင်းချီးပေးပါစေ။နှုတ်ကပတ်တော်ရဲ့ခဏဆုတောင်းအနံ့ကြပါစို့။ယေရှုရှင်ဖကိုရော့ကိုယေရှုတင်တဲ့ခြေတော်ပေါင်းကိုချီးမွမ်းပါတယ်။ဒီနေ့နှုတ်ကပတ်တော်အားဖြင့်ဒါတို့ကိုရော့ရဲ့အလိုတော်ကိုသိခွင့်ရသောကြောင့်ယေရှုတင်ပါတယ်။ယူဒနိုင်ငံရဲ့နောက်ဆုံးမင်းလေးဆက်ကနေဒါတို့ရဲ့ဝิญဉ်ပိုင်းဆိုင်ရာတုံသင်ချက်တွေ
ရတဲ့အတွက်ကြောင့်ကိုတော့ကိုချီဆူးတင်တယ်သားတို့ဒီလဲအသင်းတော်ခေတ်ရဲ့နောက်ဆုံးသောမျိုးဆက်တွေဖြစ်ပါတယ်ဒါကြောင့်သားတို့ချီဆောင်ခြင်းမလာခင်အသက်ရှင်ရတဲ့ကြံရစ်တဲ့ကြံရှိနေသေးတဲ့နေ့ရက်ကာလတွေမှာဘုရားရဲ့အလိုတော်လမ်းထဲမှာလက်ရလက်ဝဲမလွဲဘဲနဲ့လိုက်ပါခြင်းအဖြစ်တကယ်ပဲဘုရားသခင်ရဲ့ဘုန်းကိုအသက်တာအဖြစ်သဲဆောင်ထင်ရှားနိုင်တဲ့သူတွေဖြစ်စေဖို့အသက်တာတည်တည်ကိုကောင်းချီးပေးလဲမဆပါအချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကန့်အနံ့တဲ့အခါမှာယေရှုဖခင်၏မြတ်သောနာမနဲ့ချီးမွမ်းလဲအချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ